အားလုံးပဲမင်္ဂလာပါခင်ဗျာ Audio Bounce Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စာဖတ်သူကိုဆက်ဟံပဲဖြစ်ပါတယ်အခုတင်ဆက်ပေးမှာကတော့စာရေးဆရာနီကိုရဲ့ရေးသားထားတဲ့ကျွန်တော်ဖြတ်သန်းခဲ့ပူသောမြင်းပြောင်တစ်ချောင်းဆိုတဲ့ထူးအိမ်တင်ကွယ်လွန်ခြင်းမှတ်တရစာစုလေးပဲဖြစ်ပါတယ်အခုလိုမတင်ဆက်ခင်မှာကျွန်တော်တို့ရဲ့ Channel လေးကို Subscribe မလုပ်ရသေးရင် Subscribe လုပ်ထားပေးခဲ့ပြီးအသစ်တင်တိုင်းသိရှိရအောင် Notification ခေါင်းဆောင်လေးကိုလည်းနှိပ်ထားပေးခဲ့ဖို့မြစ်တာရက်ခံပါတယ်ခင်ဗျာ။စောင်းညက်နေနေအောင်ကြီးဟာမဟာဗန္ဓုလပန်းချံလမ်းထဲမှာဝင်းဝါကနေသည်ဈေးတယ်များအော်တန်၊ကားဟွန်းတန်၊တချင်းတန်၊လူအုပ်ကြီးစီးမျောရွေလျားတန်စသည့်ရန်ကုန်မြို့ညက်နေကြီးအတန်တွေထဲမှာသူနဲ့ကျွန်တော်အတူလျှောက်လာရင်းမဟာဗန္ဓုလပန်းချံလမ်းထိပ်ကကိုထွန်းကြီးလက်ဖက်ရည်ဆိုင်မှာထိုင်ကြသည်။ကိုထွန်းကြီးဆိုင်ကသပွဲတွေကလထိုင်တွေနဲ့ထိုင်ရသောဆိုင်မဟုတ်ပလက်ဖောင်းပြီးတိုက်ပူဆွန်းပေါင်ပေါ်မှာတယောက်ထိုင်ဖျားလေးတွေခင်းပြီးထိုင်ရသောဆိုင်ဖြစ်သည်။မဟာဗန္ဓုလပန်းချံလမ်းကိုအလျားလိုက်မျက်နှာချင်းဆိုင်ကထိုင်ရသောဆိုင်ဖြစ်သည်။သူနဲ့ကျွန်တော်ကအခုမှတွေ့ကြခြင်းလည်းမဟုတ်။လမ်း30ရှိကိုငင်းအေးဤတရဖူမဂဇင်းထိုက်တွင်ကျွန်တော်နှင့်နေ့လယ်ခင်းကလေးကဆုံကြခြင်းဖြစ်သည်။ကျွန်တော်မဂဇင်းထိုက်ပေါ်တက်သွားတော့သူကတရဖူစာအုပ်အဟောင်းတွေကိုခေါင်းအောင်ကတရဖူမဂဇင်းတစ်ဆောင်ကိုအေးအေးလူလူဖတ်နေသည်။ကျွန်တော်ကိုတွေ့တော့တစ်ချက်နှုတ်ဆက်ပြီးစာပြန်ဖတ်သည်ကျွန်တော်သူ့ကိုမနှောက်ယှက်ချင်တာနဲ့အပေါ်ထက်ခိုးမှာနှညိုးနှချောင်းနဲ့ကွန်ပျူတာကိုထိုးနေတော့ကိုကျွက်နေစီတက်ခဲ့သည်ကိုကျွက်ကလာမရှုပ်နဲ့လာမရှုပ်နဲ့ဒီမှာလွတ်လုံနေတာခမည်းတော်လူဇညုံးတစ်ပုတ်သေးကြီးပြီးငွေသိန်းချီရလို့အချိန်တွေပူပြီးရှောက်သွားနေနေနဲ့ကောင်မဟုတ်ဘူးစသဖြင့်သူ့ဝတီတိုင်းခက်တီတီလိုဘာလို့လို့ဖြင့်စာလေသည်ဒါပေမဲ့ကျွန်တော်ရောက်သွားလို့သူပြောသွားတာကိုလည်းအတိုင်းသားမြင်နေရပါသည်သူကအောက်ထက်ကနေလန့်အော်သည်ဟဲ့ကောင်ကင်အပူတွေပြောမနေနဲ့ကျွန်တော်လဲရေရေမောမောကိုကျွက်ကိုပြန်ဆကာအောက်ထက်သို့ဆင်းလာသည်သူကဖလက်ဆဆာအုပ်ကိုချကာဆေးဘောလေးကိုမင်းကြီးကနေ၏သူကမုတ်စိမွေးနှခမ်းမွေးတွေကိုပြောင်းနေအောင်ရိတ်ထားသည်သပင်ကွေးကောက်ကလည်းအရင်နှုံးကလိုအရှိမဟုတ်တူတူပါပါညှက်ထား၏သူကအတရရပထမဦးဆုံးအချိန်တွေ့ဘူးခြင်းလည်းဖြစ်သည်။နောက်ထူးခြားချက်တစ်ခုကသူဒီနေ့ဂျင်းပေါင်းမီဝတ်မလား။အင်ဂျီဖြူလက်ရှိနဲ့ပစိုးကွက်စိတ်ကလေးကိုဝတ်ကာထားသည်။ဖတ်စရာရှိတာဖတ်ပါဗျာ။ကျွန်တော်လည်းအေးအေးဆေးဆေးပါ။ဖတ်ပြီးပြီဗျ။မရှင်းလို့ထပ်ဖတ်နေတာ။ဟုတ်သည်။သူကစာဖတ်ရင်စာကိုတစ်ကြောင်းချင်းအေးအေးဆေးဆေးဖတ်တတ်သူဖြစ်သည်။သူဖတ်နေသည့်စောင်းပါကဆရာစိုးစိုးအောင်ဤကြိုက်ဝိုင်းစစ်တန်းစာပေအမှုပညာအတွေ့များဖြစ်သည်ထူဆောင်မှာတွင်ဆရာစိုးစိုးအောင်ကဂီတအကြောင်းကိုဆွေးနွေးထားသည်ဝေလာတီလုံးချွတ်တီလုံးဘလူးဆိုင်တီလုံးလူတန်တက်တက်ဂီတရှိနိုင်သလားစသဖြင့်ဂီတအကြောင်းအတန်အကြောင်းဆောင်းပါးကိုသူဖတ်နေခြင်းဖြစ်သည်ထူဆောင်မှာကိုအမိပြုပါသူနှင့်ကျွန်တော်အတန်တွေအကြောင်းကိုဆွေးနွေးဖြစ်သွားသည်ကိုရဲဝင်းစဉ်းစားကြည့်လူမျိုးတိုင်းမှာဘာသာစကားရှိရဲ့ဘလောက်ပြောရသင်ရခဲ့တဲ့ဘာသာစကားပဲဖြစ်ဖြစ်တချင်းလို့လို့ရတယ်သူ့ဘာသာစကားမှာကူကတန်စင်ရှိနေတယ်တချင်းမရှိတဲ့လူမျိုးဆိုတာကဘာပေါ်မှာမရှိဘူးဗျသူဒီအဆူတော်များတဲ့တွင်ကျွန်တော်တွေ့ဘူးရင်းနှီးဘူးသမျှကိုဆူလိုပါသည်စာဖတ်ဆုံးနဲ့သူနဲ့စာပေရေးရာဆွေးနွေးသည့်အခါသူဘလောက်စာဖတ်ထားတယ်လဲဆိုတာသိတာနိုင်သည်ဒီလိုနဲ့အတန်ကနေကဗျာကနေဂီတဘက်သို့စကားကမတိမတာနဲ့ကူးပြောင်းသွားခဲ့သည်ကိုအောင်ဝေးကကြပြာကိုတချင်းလုံမယ်ကြပြာကိုရုပ်ရှင်ရိုက်မယ်လို့ပြောဘူးတယ်ကိုငက်ဘလို့ထင်လဲသူကဆေးဘောလေးကိုဖွာကခဏစဉ်းစားသည်ဘဲဥပုံမျက်မှန်နောက်ကဝေးတီနေတော့သူ့မျက်လုံးတွေကိုကြည့်ချင်းအားဖြင့်သူ့အုံနောက်တွေဘလောက်အလုံးလုံးနေသည်ဆိုတာသိတာသည်ကြပြာကိုတချင်းလုံဖို့ကတော့နှိစက်တယ်ဗျဖြစ်လဲဖြစ်နိုင်တယ်လှုပ်လဲလှုပ်နေကြတာပဲမောင်စိဝင်းပတိကုန်းရဲ့ကြပြာကိုကိုတိုးကြီးဆိုတာကောင်းတာပဲကြပြာကိုနိုင်ကလည်းတချင်းဖြစ်လောက်တဲ့အတန်းသကလုံးကြီးရွက်ချက်စတာတွေရှိနေရမှာပေါ့သူ့လိုကိုလိုရေးတဲ့ကြပြာကတော့တချင်းလို့လို့ထူးခြားမှာမဟုတ်ဘူးအခုကိုဒီရဲ့ကြပြာဇာမနီငက်ကိုတချင်းလောက်တာဖြစ်တာပဲဒါပေမဲ့ကြပြာကိုရုပ်ရှင်ရိုက်မယ်ဆိုတာကြီးကတော့ခယူးယူးအတွေးပါဗျာဘလို့မှမဖြစ်နိုင်ဘူးကြပြာရှိဆိုရင်တော့ဖြစ်နိုင်မယ်ထင်ပါတယ်သူခဏစဉ်းစားပြန်သည်စူးစမ်းမကြည့်ရဘူးတော့ကျွန်တော်မပြောပါဘူးဒါပေမဲ့ကြပြာကလွတ်လပ်တယ်ဗျတတိပုဂ္ဂလဆန်တယ်
ကဗျားထဲမှာပါတဲ့ညက်နေဟာခမားဖက်ရင်ခမားညက်နေပဲကျွန်တော်ဖက်ရင်ကျွန်တော်ညက်နေပဲသူမှမဟုတ်ဘူးရုပ်ရှင်လုလိုက်ရင်သူတို့ပြတဲ့ညက်နေဖြစ်သွားမယ်ခမားတို့ကျွန်တော်တို့ရဲ့ညက်နေမဟုတ်တော့ဘူးတိုးတက်လာခဲ့တဲ့ဤပညာကစံတင်မှုနောက်ကိုလိုက်နိုင်တယ်ကဗျားရဲ့နူးညံ့တင်မွေးမှုကိုတော့သူယူပေးနိုင်မှာမဟုတ်ဘူးသူနဲ့စကားပြောရတာလွတ်လွတ်လပ်လပ်ရှိသည်ဘလောက်ကြီးကျယ်တဲ့သူဖြစ်စေသူမကြိုက်လေမကြိုက်ဘူးပြောတတ်သူပြောသည့်နေရာတွင်လည်းအမနာတန်ပြောတတ်သူဖြစ်သည်သူသည်အမှုပညာတစ်ခုကိုသူ့အတ္တနှင့်အရသာခံနိုင်ခြင်းမခံနိုင်ခြင်းကလွဲ၍ဘာကိုမှစိတ်မဝင်စားသူတယောက်ဖြစ်သည်စကားပြောကြရင်ညနေဆောင်တော့လက်ဖက်ရည်ထွက်တော့ကြရအောင်ဗျာဟုသူကဆိုသည်အပေါ်တက်ခိုးမှကွန်ပျူတာကိုလက်ညှိုးနှင်ထိုးနေသောဆရာကျွတ်ကိုလည်းခေါ်ပါသည်ဟိတ်ကောင်ကင်းလက်ဖက်ရည်တော့လိုက်မလားဘူးတော်တို့ပဲပြီးတော့တာကြပါဗျာဒီဆောင်မှုကိုဒီညနေပြီးရိုက်မောင်နူးလာရင်ပကြီးဆွဲဒီညဖလင်ထွက်အောင်လုပ်ပြီးမနဲ့ရုံးမီတင်ရမှာပြီးတော့ကရင်တော်တော်ကွာမင်းကြည်လိုက်ရင်အလုတ်ကအမြဲတမ်းများနေတာပဲပြီးတော့ဖြည်းဖြည်းမြမြောက်လဲဘာမှရှိတာမဟုတ်ဘူးနေခဲ့တော့တော့မယ်လာကိုရဲဝင်းဒီလိုနဲ့ကျွန်တော်တို့မဟာမဏုလပန်းညံလန်းကကုထုံးကြီးဆိုင်ကိုရောက်ခဲ့သည်သူကဘလက်ကော်ဖီတောက်ကကျွန်တော်ကလက်ဖက်ရည်ချူချာကိုတောက်သည်လက်ဖက်ရည်သုံးလင်းကုန်ထိကျွန်တော်တို့ဘာစကားမှမပြောပဲမဟာဗန္ဓုလပန်းညံလန်းကိုငင်းနေကြသည်ကိုရဲဝင်းကဇန်ညွန့်ဘက်ရောဆောက်ဘက်မှာရောရှိတဲ့လူဆိုတော့ဝိထုရူကလေးကိုရုပ်ရှင်ရိုက်ဖို့ကြိုးစားကြည့်ပါလားသူကရုတ်တရက်မေးသည်ဟာကျွန်တော်သိလို့ရှင်တဲ့လို့ပေါ့ကြိုးစားတယ်ဒါပေမဲ့မလွယ်ဘူးဗျာကျွန်တော်စိတ်ပြက်လက်ပြက်ပြောတော့သူကသူ့ကော်ဖီခွက်ကိုနဘေးနားချကာအရေးတကြီးပြောသည်ဟဲ့လူဝိထုရူကလေးကိုဗီဒီယိုတကားဖြစ်အောင်ဆွဲဆံမှုပြောတာမဟုတ်ဘူးနော်ကျွန်တော်သဘောပေါက်ပါတယ်ဗီဒီယိုတကားစာမှာဝိထုတို့၃ဘုတ်ဒါမှမဟုတ်၄ဘုတ်ပါမယ်အဲ့ဒီလိုမျိုးမဟုတ်လားကုရူစာဝါရိုက်သွားတယ်လို့မျိုးလေဟုတ်တယ်အဲ့ဒါပြောတာတချို့ဝိထုကလေးတွေရိုက်လို့သိကောင်းတာတွေရှိတယ်ဗျအခက်ခဲကဘာရှိလို့တုံးပရိုဂျူဆာပေါ့ဗျာဒါမျိုးကလုံးလိလုံးထမရှိဘူးဈေးကွက်လည်းမရှိဘူးပရိုဂျူဆာတွေကငွေမြုပ်ပြီးစံတက်ရဖို့ထက်ငွေမြုပ်ပြီးပုံမှန်ရဖို့ကိုပဲလုပ်ချင်တာသူတို့ကအိမ်မဆုမချင်တဲ့လူတန်းစားမဟုတ်ဘူးဗျသူခေါင်းကုံဘော့ကဟဲဟဲပက်ပက်ရဲပါသည်ဘယ်စကားကိုသဘောကျသွားလို့လဲတော့မသိပြီးတော့နဘေးကိုချထားသောကော်ဖီခွက်ကိုဂျူးတစ်စိုက်ပြန်တောက်သည်ကော်ဖီကိုတောက်ပြီးတော့ဘာကူတွေးကသဘောပေါက်သည်မသိခေါင်းတစ်ဆက်ဆက်ညှိနေပြန်၏ဟာကိုငကြီးကျွန်တော်တို့ရှိရှိလူတွေဖြတ်နေသောပလက်ဖောင်းပေါ်မှခေါ်တန်တစ်ခုဖြစ်သည်မော့ကြည့်တော့လူငယ်လေးတယောက်အသက်20နီးပါးပင်ရှိလိမ့်မည်ထိုလူငယ်လေးကြောမှာဂီတာအစ်တစ်လုံးလွှဲထား၏အသက်မှပလတ်စတစ်နှင့်ထဲကတရေပင်နှင့်စီးထားသောအခုမှဝယ်လာသည့်ဂီတာအစ်တစ်ကလေးကိုငှက်ရဝမ်းသာလိုက်တာကျွန်တော်အခုမှဂီတာဝယ်လာတာကျွန်တော်ဂီတာမှာကိုငှက်လက်မှတ်ထိုးပေးပါဗျာနော်ကိုငှက်ကောင်လေးကပါဇက်ကပြောရင်ဂီတာကိုအုပ်လာသောပလတ်စတစ်ကိုဖြည်နေသည်ပြီးတော့ဂီတာကိုရိုးရိုးတည်းလှမ်းကပေး၏သူပြိတ္တသူဂီတကိုယူယူမူမူဆွဲလန်းသည့်ပြိတ္တထိုကောင်လေးတွေ့ဆိုရင်သူဒီတရေကောင်တယောက်ဖြစ်လိမ့်မည်ကျွန်တော်အသာပင်ကြည့်နေလိုက်သည်သူကဂီတကိုယူကာနောက်ဖက်သို့လှန်လိုက်သည်ဂီတကချင်းချူသာပြင်ဆက်ဂီတလေးချစ်စရာအသည့်ဆိုတော့ရောင်ကဝင်းလက်နေ၏ဂီတနောက်ဖက်ဦးကိုတော့ရှားစည်းရောင်တုတ်ကာထား၏ဘောပင်နဲ့ထိုးလို့မရဘူးဗျဘာမှထင်မှာမဟုတ်ဘူးခင်ဗျားမဝိုက်ပန်ပါလားဟာအပါဘူးကိုငှက်ရကိုရဲဝင်းစီမာရောကော်ရှင်ပန်ဆိုပူကောင်းတာပေါ့မပါဘူးကိုငှက်ရကောင်းလေးမျက်နှာငယ်သွားသည်ထူးရဲ့တင်တယောက်လုံးကိုတွေးပြီးလက်မှတ်တစ်ခုတော့ရသွားခြင်းစိအလွန်ပြင်းထန်နေပုံရ၏ဒါဆိုခဏနေဦးကျွန်တော်သွားဝယ်လိုက်ဦးမယ်ဟာကိုငှက်မသွားပါနဲ့ကျွန်တော်ဝယ်ပါမယ်ကောင်းလေးကလက်ကပြပြီးဂမန်ကရန်ပြေးထွက်သွားသည်သူကဘာမှမပြောဂီတာကိုဟိုဒီကြည့်သည်ကျိုးစမ်းကြည့်သည်လူအပ်တီများကိုပြန်ကြည့်သည်လက်ပည့်ရောက်သူများနှင့်ပလက်ဖောင်းမှချက်သွားသူများကကြည့်သွားကြသည်ဟာကိုငယ်ကြီးကွာဆိုသောအတန်ကိုလည်းကြားရသည်ဟဲထူးရင်တင်ဟဲ့ဆိုသောအတန်ကိုလည်းကြားရသည်သူကဂီတာကိုမကြည့်ပဲကျိုးကိုကျွမ်းကျင်စွာညှိပြီးကော့တကော့နှစ်ကော့ကိုတီးသည်ပြီးတော့မျက်မှောင်ကျုံသည်ဂီတာအလုံးတွေလိုက်ဆန်းပြန်သည်သူတိတ်ကျင်တဲ့ပုံမပေါ်ဘာကိုမကျင်တဲ့မှန်းတော့ကျွန်တော်လည်းမသိထိုအချိန်တွင်ကောင်းလေးပြန်ရောက်လာသည်မျက်နှာမှာချွေးတွေရွှဲလို့သူ့ကို
နိုဒီကော်ရက်ရှင်ပန်ထိုးပေးသည်သူကဂီတာကိုမှောက်ကာနောက်မှချက်ချင်းအပြင်းဟုရေးကာဆိုင်းထိုးပေးလိုက်ကောင်လေးကဂီတာကိုတရုတ်တရပြန်ယူကာပိုက်ပန်ကိုခြောက်သွားအောင်မှုတ်ပေးနေသည်ပြီးတော့ဂီတာကောင်းရဲ့လားကိုငဲ့ဟုမေးသည်ညီလေးဂီတာကလှပါတယ်ဒါပေမဲ့ရှေ့ကဒူနဲ့နောက်ဒူကျူနေမမှန်ဘူးဘသူရွေးပေးတာလဲကျွန်တော်လဲရွေးတယ်သူတို့လဲရွေးပေးတယ်ကိုဒါကသူတို့ရွေးပေးလိုက်တာကျွန်တော်လဲစိတ်ချပြီးတော့ယူလာခဲ့တာသူခေါင်းကိုခါသည်ပြီးတော့ဆိုင်တစ်စိတ်ကိုကြည့်သည်ပြီးတော့ဂီတာကိုကင်ကာမတ်တက်ထားချက်သည်ဒီကောင်လေးကွာလှုပ်ပြန်ပြီကိုလိုက်ရွေးပေးမယ်ညီကိုရဝင်းခင်ဗျားလိုက်မလားလိုက်ခဲ့မယ်လေကောင်လေးမှာထားကိုမိမတက်ဝမ်းသာနေချသည်သူ့ဘဘဲဘေးကိုကတ်ရက်လိုက်ညာဘဲဘေးကိုရက်လိုက်နေဘာလို့လို့ဘာကရရမဲမသိအောင်ပျော်မြူးနေ၏အမှုပညာရှင်တယောက်ဤယူသွားသောရပိုင်ဝင်းကိုကျွန်တော်အားရဝမ်းသာငေးကြည့်နေမိသည်ဆန်ရောက်တော့ဆန်ရှင်ကသဘောပေါက်ပုံရသည်ခင်ဗျားတို့အဲ့လိုမလုပ်ပါနဲ့ဗျာဟုသူကဆိုသည်သူလေးငါးလက်ရွေးပြီးမှသူ့ကြိုက်ဆုံးလုံးကိုရွေးယူသွားတာပါကိုငှက်ရရွေးချင်လဲရွေးပါသူကချိတ်ထားသောဂီတာတွေကိုရှောက်ကြည့်ကနှလုံးဖြုတ်ပြီးစမ်းတီးကြည့်သည်အတန်တွေကိုတိတိချာချာစစ်သည်ပြီးတော့နောက်တစ်လုံးကိုစမ်းတီးကြည့်ပြန်သည်ကော့တွေကိုကင်ကြည့်သည်ပြီးတော့သူနှလုံးထဲကတစ်လုံးကိုယူသည်ညီဒါပဲယူဒါကောင်းတယ်ညီကရစ်တန်ပဲတီးမှာမဟုတ်လားဟုတ်ကဲ့ကိုငှက်သူလမ်းပြတဲ့ဂီတာနဲ့ခုနကဂီတာနှလုံးကိုကင်ကကောင်းလေးဘာလို့ရမှန်းမသိဖြစ်နေသည်တစ်လုံးကထွင်တင်လက်မှတ်နဲ့နောက်တစ်လုံးကထွင်တင်ကိုယ်တိုင်ရွေးပေးထားတာကောင်းလေးကဂီတာနှလုံးကိုချကာသူ့ပစံအိတ်ကိုထုတ်ပြီးရေတွက်နေသည်ပြီးတော့ဆိုင်ရှင်ကိုပြောသည်ကျွန်တော်နှစ်ခုလုံးယူမယ်ကိုဒါပေမဲ့2400လိုနေတယ်။နောက်နေ့ဆက်ဆက်ကျွန်တော်လာပေးပါမယ်။ညီကလည်းတလုံးစုံတော်ရောဘောကလောဘကြီးလာကြီးလား။သူကကောင်းလေးကောင်းကိုခပ်ပြေးပုတ်ကရင်မောရင်ပြောသည်။ဒါပေမဲ့ကောင်းလေးကမရ။ကိုငယ်လက်မှတ်နဲ့ဂီတာကိုပြန်မထားခဲ့နိုင်ဘူး။ဒီဂီတာကိုလည်းကိုငယ်ရွေးထားတာဆိုတော့ယူမကိုရမှာ။ကျွန်တော်မှတ်ပုံတင်ထားခဲ့ပါမယ်ကို။နောက်နေ့ဆက်ဆက်လာပေးမှာပါ။ကဲပါညီယာ။နောက်တစ်လုံးမှလည်းငါထိုးပေးပါမယ်အဲ့ဒါလည်းယူမှာပဲကိုငှက်နှစ်ခုလုံးမထားခဲ့နိုင်ဘူးအေးအဲ့ဒါဆိုလည်းယူကွာယူလူထဲဝင်ငါဆိုင်ပေးလိုက်မယ်ဟာကိုငှက်မလုပ်ပါနဲ့မလုပ်ပါနဲ့ကောင်းလေးမျက်နှာမှာနီးရဲကအာနာချင်းချက်ချွန်ချင်းတို့နဲ့လေလိုက်ကနေသူကပတ်စံထုတ်ခါပေးသည်ဆိုင်ရှင်ကလည်းအာနာက1500ပဲထပ်ယူသည်တိဆာကပြက်ပြီကောင်းလေးကဂီတာနှလုံးပိုက်ကဘာစကားမှမပြောနိုင်ညီကဂီတာကိုဆရာနဲ့တင်တာလားမဟုတ်ဘူးကိုဒီလိုပဲလမ်းဘေးကတက်တာတချင်းပုံ20လောက်တော့တီးတတ်ပါတယ်ကိုငှက်တချင်းတွေများတယ်ဂီတာကတော့အခုမှစဝယ်တာဒါဆိုလမ်းဘေးမှာတီးတာခဏရက်လိုက်မင်းအချင်းတွေကပြင်လို့ရသေးတယ်ဆရာတယောက်နဲ့အသေးချာတင်ကွာကောင်းလေးကကျွန်တော်တို့ကိုသူ့အရင်တင်ခေါ်သည်တခုခုကြွေးပြရစီဟုလဲအချင်းတန်းလောက်ပူစာ၏ကိုတို့မှာတွားရကိစ္စလေးတွေရှိသေးတယ်ညီဒါလောက်ကူညီတာကျင်တတ်ပါကွာဂီတာကိုချစ်ရင်ဂီတာသမားကောင်းတယောက်ဖြစ်အောင်လုပ်ဟုတ်ပြီလားဟုတ်ကဲ့ကူငှက်စိတ်ချပါကျွန်တော်ရှင်တွေကမှတ်ထားပါမယ်အရန်ဝမ်းသာတယ်ကူငှက်ရကျွန်တော်တို့လမ်းခွဲခဲ့ကြသည်ကောင်းလေးဤနာမည်ဘာညာကိုပင်မမေးမိကြကားပေါ်ရောက်တော့သူကကိုရဲဝင်ဒီညအားတယ်မို့လားဟုမေးသည်ပြီးခဲ့တဲ့အပတ်ကလုံချင်းတအုပ်ပြီးသွားပြီအားရမှာအတလက်ကိုအားနေတာကိုငယ်သွားချင်ရတာသွားဗျာသူနှင်းညာကကျွန်တော်တို့အိုရီစစ်ကိုရောက်သည်အရက်တောက်ကြသည်ထွေရလေးပါပြောကြသည်ခဏကြာတော့အတန်သွေးမိအဖွဲတစ်ဖွဲရောက်လာသည်ကျွန်တော်နားမလဲတော့ဆက်ချိန်ဘာညာလောက်ကြပြီးသူကငကြက်ကလေးတက်ကစတူဒီယိုခန်းထဲဝင်ပြီးတံဘူးလေးတွေမှာကော်စီလေးတွေကျွန်တော်ထင်တာပြောတာထိုအင်စထရူမန့်ကြီးအမည်ကိုကျွန်တော်မသိပါထည့်ထားသောဘူးလေးနှချောင်းကိုသူကဝင်လှုပ်ကာတီးခြင်းဖြစ်သည်ထို့နောက်သူအဖွဲကတချင်းဆိုသည်သူကစခန်းနဲ့ရောက်သွားကဖိုတိုးဒီတူဒီဟာလျှော့ဝင်ကူညီပြန်သည်ပြီးတော့သူအဖွဲနဲ့ကျွန်တော်တို့အရက်ထတ်တောက်ကြပြန်သည်သူအဖွဲပြန်သွားတော့သူကအိုရစ်အောက်ထပ်မှာထားတဲ့ဆန်ရကြီးကိုဖွင့်ကတီးသည်ညီသည့်တီးသွားမယ်ကျွန်တော်မသိပါသူစိတ်ထဲရှိတာကိုတီးနေတာလဲဖြစ်နိုင်ပါသည်ခင်ဗျားဒီမှာပဲအိတ်မလားဟုသူကမေးသည်ကျွန်တော်โอเคဟုခက်တွတ်တွတ်ဖြေ၏ကျွန်တော်မူးနေပြီသူကဖုံးဆက်က
စားစရာတွေမာသည်အရက်ထက်မာသည်စားစရာတွေရောက်လာတော့သူကတောက်ကျင်လဲထက်တော့စားရင်လဲစားဗျာကျွန်တော်နှုတ်ထုတ်လိုက်ဦးမယ်ဟုသူကဆိုသည်သူကမှောက်လျက်အိတ်ကစားရွက်များခဲတံဘောပင်များနဲ့အလုရှုံနေသည်ကျွန်တော်နောက်နှစ်ခွက်လာမသိတော့ထက်တော့သည်ပလက်လန်တော့ခေါင်းမိုးမျက်နှာကျက်ပြားတွေပြေးနေကြ၏ကျွန်တော်အိပ်ပျော်သွားသည်ခုနောက်သူနှင့်ကျွန်တော်တော်တော်အဆက်တွေပြတ်သွားပြန်သည်လုံးလုံးမတွေ့ခြင်းတော့မဟုတ်တရဖူမဂဇင်းတိုက်မှာတခါတည်းရန်တွေ့သည်34လမ်းမှာတခါတည်းရန်တွေ့သည်ဝိုင်းဝင်ထိုင်ခွေရလေးပါးစကားပြောကျွန်တော်ကအရင်နှုတ်ဆက်ပြီးထတာမျိုးရှိသလိုသူကအရင်ထွက်သွားတတ်တာလည်းရှိသည်ရင်းနှုံးကလိုစကားအေးအေးဆေးဆေးပြောခွင့်မရ1996မှာကျွန်တော်ပထမဆုံးဗီဒီယိုကားစရိုက်သည်တွေ့ထထမူဦးတို့နဲ့ဖြစ်သည်တိခတ်ငါးဆိုသောကားဖြစ်၏သူကအတွက်စောင့်ဝင်တခြင်းကိုစောပွင့်မှုမှတ်တရတဲ့ကသူဆိုသောတခြင်းကလေးကိုကျွန်တော်ကတုံးကျင်သည်သို့သောသူတခြင်းဝယ်ဖို့သူ့ထံကျွန်တော်ကိုယ်တိုင်မသွားပရိုဂျူဆာကိုသာတာဝန်ပေးခဲ့သည်ကျွန်တော်ပါလာလျင်သူ့ဘက်ကတမျိုးဖြစ်နေမှာစိုးရိမ်၍ဖြစ်သည်နောက်ပြီးသူ့နုပညာအတွက်ငွေကြေးဆိုသောတန်ဖိုးကင်းကနန်းထဲမှာကျွန်တော်ဝင်မပါခြင်းပရိုဂျူဆာကိုတော့ဘလောက်ဖြစ်ဖြစ်ဝယ်ခဲ့ပါဟုကျွန်တော်မှားခဲ့သည်နောက်တစ်ချိန်ကျွန်တော်ဤပထမဦးဆုံးရုပ်ရှင်ကားကြီးဖြစ်သောကြီးပြားရောင် negative များမှလည်းသူတချင်းကိုပင်ကျွန်တော်သုံးခုဆုံးဖြတ်ခဲ့သည်သူတချင်းကိုလည်း producer နဲ့တဆင့်သာဝယ်ပါသည်ထိုကြီးပြားရောင် negative များမရိုက်ဘူးမီကျွန်တော်အိမ်အောင်ကြသည်ကျွန်တော်မင်္ဂလာဆောင်ဖိတ်စာကိုသူ့အိမ်သို့ကိုယ်တိုင်သွားဖိတ်တော်လဲတကားတော့ကိုသာတွေ့ရ၏မင်္ဂလာဆောင်ရန်တရက်အလိုမှာသူ့အိမ်သို့ကျွန်တော်နောက်တစ်ခေါက်သွားသည်သူ့ကိုရောသူ့ဇနီးမတ်တွေကိုပါမတွေ့ခဲ့ရသို့သောသူညီဖြစ်သူနှင့်တွေ့ရသဖြင့်ဖိတ်စာပေးကဖိတ်စာပေါ်မှာဆက်ဆက်လာခဲ့ပါဟုစာထည့်ရေးပေးခဲ့ရသည်သူသည်ပွဲလန်းတပင်အသွားနှဲသူတယောက်ဆိုတာကျွန်တော်သိသည်ဖိတ်စာသာပေးခဲ့တော့လေသူလာဖို့ကိုစိတ်ထဲမှာ50ရာခိုင်နှုန်းပဲထားခဲ့တာအမှန်ပင်ဖြစ်သည်သို့တော့ကျွန်တော်မင်္ဂလာဆောင်ကိုသူ့မိသားစုနှင့်အတူလာပါသည်ခုနေ့ကသူတို့ထိုင်ဒီဝိုင်းကလူတွေကစိတ်ဝင်စားစရာကောင်းသည်သူဇနီးမိတွေနဲ့တမိမိခွန်တော်ကိုချောနယ်ကိုကျွန်းနီနဲ့ကိုစော်မြင့်ဦးတီဟန်တွင်တို့ဖြစ်သည်သူတို့ကိုတွေ့တော့ဇနီးပူပူနွေးနွေးကဝမ်းသာအားရဖြင့်ကိုထွေးရင်ကိုတချင်းတစ်ပုတ်ဆူဖို့ပြောပြပါဟုပူဇော်သည်ကျွန်တော်သူတို့ဝိုင်းကိုနှုတ်ဆက်ပြီးဖြစ်နေသဖြင့်တစ်ခေါက်ပြန်သွားကတချင်းလက်ဖွဲ့ပေးပါအောင်ဟုတောင်းဆိုရမှာအာနာနေခဲ့သည်မြေသူမျက်နှာကိုမှမထောက်မလုံချင်ရင်လုံဝမလုံတတ်တော့သူ့ချင်းစရိုက်ကိုတီထားသဖြင့်လည်းတောင်းဆိုရမှာဝန်လေးနေသည်ဇနီးကပူဇော်လုံးသဖြင့်ကျွန်တော်အရေးစွန်ကသွားတောင်းဆိုတော့သူကကြီးကြီးတားတားပင်သဘောတူပြီးစင်ပေါ်သို့တက်ကာအော်ဂင်ဆရာနဲ့ခဏညှိသည်ပြီးတော့အကျဉ်းသာအိမ်မက်အင်ထရိုတီးလုံးတန်းစကားလူပြောအစားစားရေမောနေကြသောပရိသတ်ခဏငြိမ်ကြသွားသည်သူ့အဆိုမှာနင်မျောသွားကြ၏ကျွန်တော်နှင့်ဇနီးလည်းရောက်ရနေရာကပင်သူ့တချင်းလက်ဖွဲ့ကိုခံယူလိုက်ကြသည်ကျွန်တော်အမိကဆူရတဲ့လူဆိုတော့လေဘာမှမဟုတ်တလို့ပဲတော့ဟုပြောသည်ထိုမင်္ဂလာပွဲမှာသူဘယ်ချိန်ပြန်သွားမှန်းကျွန်တော်မသိလိုက်ကျွန်တော်တို့မတွေ့ပြကြတော့ပြန်ပါနောက်တစ်ချိန်တွေ့တာကကြီးပါရောင် negative များကတော့ဝဲပြီးတော့ပါဠိတက္ကသိုလ်ညောင်တုံးကျောင်းတိုင်မှာဖြစ်သည်ကျွေးဒီကတန်ပေါက်ထမင်းဖြစ်သည်ဖြင့်သူရောကျွန်တော်ရောမစားကြကျောင်းတိုင်လေကားရင်မှာသူနှင်းကျွန်တော်စကားပြောဖြစ်သည်မောင်လင်မိုးလည်းရောက်လာ၏ထွေရလေးပါစကားပြောရင်လွင်မိုးကကျွန်တော်ဗျာတချင်းချင်းစရာ၄၅၆အောင်လောက်ဆိုပြီးပြူးလွင်တို့ကလောတို့အေးစေးစေးနေရာမျိုးမှာတချင်းသွားရေးစီခြင်း ਨੇ လွတ်လွတ်လပ်လပ်ဆိုရင်ပိုကောင်းပါဝင်မှုစကားဆုံးတော့သူကခေါင်းကိုမော့ကာမျက်မှန်ဝိုင်းလေးတွေကမျက်လုံးလေးတွေကျင်းပိတ်သွားအောင်ကိုဟဲဟဲပက်ပက်ရဲသည်မလုံးနဲ့ခင်ဗျားယူသွားလိမ့်မယ်ဗျမဟုတ်ဘူးလေဗျာဘာမှပူပြင်မရှိလွတ်လွတ်လပ်လပ်နေကိုခံစားချင်တာကိုခံစားပြီးရေးရမှာဗျာဘယ်နဲ့ရက်မှာဘယ်နှပုတ်ပြီးရမယ်ဆိုတာလည်းမရှိဘူးမဖြစ်နိုင်ဘူးလားလွင်မိုးအမေကိုသူလေးနဲ့ထားကစဉ်းစားပါသည်ခမားစီကူကောင်းပါတယ်ဒါပေမဲ့ကျွန်တော်တို့စီကလူတွေကအဲ့လိုလုပ်ဖို့အချိန်စိုးနေသေးတယ်ထင်တာပဲလုပ်ကြည့်ရင်တော့အတွေ့အကြုံတစ်မျိုးရမယ်ထင်တယ်လွင်မိုးနဲ့သူထိုကိစ္စကိုဆက်လက်ဆွေးနွေးကြသည်ခဏကြာတော့လွင်မိုးကိုအင်တာဗျူးလာလုပ်သဖြင့်ကျွန်တော်တို့ခဏရှောင်ပေးလိုက်ကြရသည်ခမားလူမစိုးဘူးဗျသူမှဒီလိုစိတ်ကူးမျိုးတွေရှိမဲ့တောင်ကျွန်တော်ထင်ထားတာမဟုတ်ဘူးကျွန်တော်ကိုပြောပါသည်ကြီးပြားရောက် negative များ press show ပြတော့သူတို့မိသားစုလာကြည့်ကြသည်ကျွန်တော်နဲ့သူ
ရုံးအောင်ဝင်တွေမဆုံကြပါကျွန်တော်ကဒီကားကို၄-၅ခါလောက်ကားဆက်ကလေးကကြည့်ပြီးသားမို့ပြိတက်သဘောကျနေသည်တွေ့ရသောအခါဆိတ်ချပြီးရုံးပြင်ကိုထွက်တော့သူနေမိကုံတော်ကိုရုံးပြင်မှာတွေ့သည်သူကကလေးထိတ်နေခြင်းဖြစ်၏ကျွန်တော်ကိုတွေ့တော့ကိုရဲဝင်းလာလီပြားဟုလှမ်းခေါ်သည်ကျွန်တော်သူနေမတွေ့ရတာကြာပြီဖြစ်သဖြင့်ဝမ်တာကစီးကရက်ကိုစီတောက်ကြသည်သူကသူသမီးမိကုံတော်အားကျွန်တော်ကိုအင်္ဂလိပ်လိုနှုတ်ဆက်ခိုင်းသည်မိကုံတော်ကတော်တော်လက်လက်နှုတ်ဆက်ပါသည်သူသမီးကိုကြည့်ကသူကျဉ်တဲ့နေပုံရသည်ဆလေးတောက်ချင်လို့ထွက်လာတာဗျာကျွန်တော်စကားဆသည်ကျွန်တော်ကတော့ကြည့်ကိုမကြည့်ချင်တာဘာဖြစ်လို့လဲမသိဘူးဗျာမြမကားတွေကျွန်တော်ကြည့်လို့မရဘူးကြည့်ရတာပင်ပန်းနေရဲ့ဗျာအဲ့နဲ့တိတ်မမဖြစ်ဘူးဗျာမိတွေကကြည့်ချင်နေဆိုလို့စိတ်ထဲရှိသည့်အတိုင်းပြောတတ်သောသူ့ဗီဇကိုတီးပြီးဖြစ်သဖြင့်ကျွန်တော်ယင်နေလိုက်သည်သူနဲ့ကျွန်တော်ခွေရလေးပါပြောပြကြသည်ကျွန်တော်ကလူတယောက်ဝင်လာတိုင်းလူတယောက်ထွက်လာတိုင်းယုံအဝါကိုလှက်လန်ကြည့်မိသည်ဟုသူတတိထားမိတော့ကိုရဲဝင်းခင်ဗျားလှုပ်ရှားရှိကလုံတော့အမနာနဲ့ဟုဆိုသည်ကျွန်တော်လဲ secret လေးကုံသွားတော့ယုံနေပြောင်းဝင်ခဲ့သည်နောက်နှစ်လခန့်ကြာတော့သူ့အိမ်ကျွန်တော်ရောက်သွားသည်ဂိမ်းကစားသည့်ဆက်နှင့် TV ကြည့်နေသည်ကိုတွေ့ရ၏သူကြည့်နေသည်က Richard Gary ပါသည့် Red Condor ကကျွန်တော်ကြည့်ပြီးသွားပြီ။ဒါပေမဲ့ကျွန်တော်သူနဲ့အတူလိုက်ကြည့်နေလိုက်။ရုပ်ရှင်ထဲကစကားတွေကိုသူလိုက်လိုက်ပြောကြည့်နေသည်။ကျွန်တော်ရှိတာကိုလည်းဂရုမစိုက်။သူမရှင်းသည့်စကားတွေ့လျင် post fan ကကြည့်သည်။ရုပ်ရှင်ပြီးသွားတော့သူနဲ့ကျွန်တော်စကားပြောကြသည်။ရုပ်ရှင်ကြည့်ပြီးသားမှုရုပ်ရှင်အကြောင်းစကားလမ်းကြောင်းကအာကောင်းသွား၏။သူသည်ကောင်းတည်ဆိုသောရုပ်ရှင်တော်တော်များများကိုကြည့်ပြီးကြောင်းသိရသည်။ခေါကားဒီကားကြောင်းပြောကြရင်ကျွန်တော်ကရှောင်းပန်းရဲ့ဇကားတကားအကြောင်းကိုပြောတော့ဟာအဲ့ဒီကောင်ကျွန်တော်ကြည့်လို့မရဘူးဗျာမျက်နှာဘေးကတောက်ကယူမဆိုင်တလို့လို့မထေမဲ့မြင်လို့လို့နဲ့ဇကားပြောရင်လည်းတောက်မကျဘူးရှင်သီးတယ်ကျွန်တော်ရေတော့သူကနားမလဲတလို့ကြည့်သည်ပြီးတော့ဘာရတာလဲဗျာဟုမေး၏လူတွေကတခါတလေကိုနဲ့တူရဲ့လူဆိုကြည့်မရတတ်ဘူးဗျကျွန်တော်ဇကားဆုံးတော့ခဏစဉ်းစားကသူကဟဲဟဲပက်ပက်ခေါင်းကိုမော့ကရဲလေသည်ရုပ်ရှင်ကြောင်းပြီးတော့ကျွန်တော်တို့ရုပ်ရှင်နောက်ခံတီလုံးကြောင်းပြောသည် background music အကြောင်းပြောသည်သူကခြိပီးသားတစ်ချင်းတစ်ပုဒ်ကိုရိုက်ပြီးတဲ့ရုပ်ရှင်တွေကယူသုံးတာကိုလက်မခံခြင်းတဘာဝလည်းမကြဟုယူဆပုံရသည်ဗီဒီယိုကားတွေကထားလိုက်တော့ဗျာရုပ်ရှင်ကားကြီးတွေမှာဆိုမလုပ်တင်ဘူးခမည်းကားမှာကျွန်တော်တစ်ချင်းယူသုံးတယ်ကျွန်တော်ကအဲ့ဒီဘာကားကြည်ပြောင် negative အေးထားတော့ကျွန်တော်ကအဲ့ဒီကားအတွက်ဆူထားတာမှမဟုတ်တာဗျာအကုန်ပဲပါမလဲမဟုတ်လဲပဲရှိပါမလဲတကယ်လုံးလဲပဲထိပါမလဲကျွန်တော်ကသူ့ကိုကျွန်တော်တို့ရုပ်ရှင်လောကအခြေအနေတချို့ကိုရှင်းပြသည်သူလက်မခံပါခင်ဗျားတို့ပြင်းကြီးတာပါဗျာကျွန်တော်ကတချင်းသမားမှုရေးဘူးအပ်ဖို့ပြောတာမဟုတ်ဘူးဆိုပြီးသားလာဝယ်တော့ဘာမှမလုပ်ရပဲပတ်စံတောင်းရသေးတယ်ဒီလိုကြီးပဲသွားနေတာကောင်းကူမကောင်းတာဗျာသူကကျွန်တော်တို့နိုင်ငံရဲ့ဘယ်အမှုပညာကိုဖြစ်ဖြစ်အစဉ်တန်းမြင့်စေခြင်းသည့်စန္ဒအမြဲရှိသည်ကျွန်တော်တို့ကမညံ့ဘူးဗျအခုမတော်သေးဘူးလဲဖြစ်နေတယ်သူမကြာခဏညီးလေးရှိသည်သူနေထိုင်သောဂီတာလောကကိုလည်းသူအလုံးစုံကျင်တဲ့သူတရားမဟုတ်အဆူတော်တွေစုပြီးပြန်ဆူတေးတွေဆိုတဲ့ကိစ္စကိုလည်းသူမကျင်နဲ့ကျွန်တော်လည်းအချိန်ကြီးရတော့ဆိုပါရယ်ဗျာကိုစားဖို့နဲ့ကိုသုံးဖို့ဆိုပါတော့ဒါပေမဲ့ဒါကြီးကိုစီးပွားရေးတစ်ခုအနေနဲ့ပျော်ပျော်ရွှင်ရွှင်ညီးတော့မဆိုချင်ဘူးဗျာဟုဆိုသည်သူနေပိုင်းတွင်သူနဲ့ကျွန်တော်ရန်ဖန်ရန်ကာဆိုသလိုခက်စိတ်စိတ်တွေးပြကြ၏တခါတလေကျွန်တော်ဇနီးကိုခေါ်ကသူ့အိမ်တနေကုန်စကားပြောဖြစ်သည်သူ့အိမ်တွင်ဟုဖြစ်လာသောသူ့ဘဝလမ်းကြောင်းကိုပြောဖြစ်တော့တော်တော်ပင်ပန်းတာတွေ့ရ၏ငယ်စဉ်ကစာဖတ်ဝါသနာပါသောကဗျာကြီးသာဝါသနာပါသောဂီတကူဝါသနာပါသောသူ့ကိုလက်မခံဘဲဆုံးမထိန်ကွန်းမှုများသောသူ့ဖခင်ပေါ်တွင်သူကျင့်တဲ့ပုံမရထို့ကြောင့်ပင်လွတ်လပ်မှုနှင့်ဝါသနာနောက်ကိုလိုက်ရန်သူအိမ်ကထွက်ခွာခဲ့ခြင်းဖြစ်ပြီဆီယာမကြည်ဤပြောတဲ့စကားတိတ်မှန်တယ်ဗျာကလေးဆိုတာကိုပိုင်ပစ္စည်းမဟုတ်ဘူးကိုကပြုစုဆွဆောင်ရမယ့်တာဝန်ပဲရှိတယ်ဆိုတာကျွန်တော်ကတော့မိကွန်ထောကိုဘယ်တော့မှမချုပ်ချယ်ဘူးသူလှုပ်ချင်တာကိုလှုပ်ပဲအဲအန္တရာယ်ရှိနိုင်တဲ့ကိစ္စဆိုရင်တော့နားလည်အောင်ရှင်းပြတယ်သူလက်ခံအောင်ကြိုးစားတယ်ကျွန်တော်တို့အလုပ်ကတလောက်ပဲဗျာသူဒီသူသမီးနဲ့ပတ်သက်၍ကြီးမားသောမျှော်လင့်ချက်ကိုမထားလှပတော့လွတ်လပ်တန်ရှင်သောအနာဂတ်ကိုသာထားသူဟုကျွန်တော်ထင်သည်။ဒီနေ့ကျွန်တော်မိုးရွာကြီးတဲ့
ချိန်မပါဘာမပါပဲသူ့အိမ်ကိုရောက်သွားသည်သူအိမ်နေလေလဲငူးခုပြီးပြန်မှုဆုံးဖြတ်ထား၏သို့တော့သူအိမ်မနေပါကျွန်တော်ပုံကိုကြည့်ကဘလို့ဖြစ်လာတာလဲဟုဆိုကရေးသည်ကျွန်တော်အင်ကြီးကိုချုပ်ကသူအင်ကြီးနဲ့လုံကြီးကိုလဲရသည်ပြီးတော့ချမ်းနေသဖြင့်သူတောက်နေသောဘလက်ကော်ဖီကိုကောက်ကတောက်လိုက်သည်ခန်းနွေးနွေးဘလက်ကော်ဖီသည်လေချောင်းထဲသို့ဆူးရှစွာစီးဝင်သွား၏ကျွန်တော်တန်တော်မော့ကြည့်တော့သူကပြုံးသည်ဘလက်လေးပဲရောထားတာချလိုက်နွေးသွားတာပေါ့ခမရဘလက်ကော်ဖီနဲ့အရက်မတောက်ဘူးလားကျွန်တော်ကတော့ရေနဲ့ပဲတီးတာမိတွေဖြော်ပြလိုက်ပါကိုရဲဝင်းအချမ်းပြေသွားအောင်မိတွေကကျွန်တော်ကိုတစ်ခွက်ဆက်ကဖြော်ပြသည်အဲ့ဒီနေ့ကသူကျွန်တော်ကိုစကားအဆန်းတစ်ခုပြောသည်ကိုရဲဝင်းခမရမှာဂျူဂျီဆူတက်တဲ့ဆရာတွေဘာတွေမရှိဘူးလားဟာဗျာကျွန်တော်ပုံစံနဲ့အဲ့ဒါတွေနဲ့ဘာဆိုင်လို့လဲဗျာမဟုတ်ဘူးလေဗျာရုပ်ရှင်အတိုင်းပိုင်းနဲ့ဘာနဲ့ပတ်သက်ပြီးတော့လေဗျာမရှိဘူးဗျကိုငတ်ဘာလို့မလို့လဲဒီရွယ်ကြီးကြမှာလေယုံအားကိုးစရာတွေရှိသေးလို့လားကျွန်တော်တို့မဟုတ်ဘူးကိုရဲဝင်းရမိကွန်ထောအတွက်မိကွန်ထောအတွက်ကျွန်တော်ဒီအနားမှာကစားနေသောမိကွန်ထောကိုကြည့်ကတန်တော်မင်းမိသည်ဟုတ်တယ်ဗျဒီပညာကအနားကိုကတ်လို့မရအောင်ကာကွယ်တဲ့ပညာဗျာကျွန်တော်သမီးကြီးလာရင်သူကသဘောတူလို့ကတော့ဘာပဲဖြစ်ဖြစ်ဗျာသူစိတ်ထဲကသဘောမတူတဲ့သူမနှက်တဲ့လူကယောက်ျားဖလားအားကိုးနဲ့သူ့ကိုအနိုင်ကျင့်မှာကျွန်တော်စိုးချိန်တယ်သူ့ကိုသူကာဝယ်နိုင်မှုအတွက်ကိုယ်ကယ်ပညာတစ်ခုခုတင်ထားပေးခြင်းတယ်သူတတ်ထားစေခြင်းတယ်ကျွန်တော်အားရပါရအချိန်တော်ကြအောင်ရင်ပြီးသည်ကျွန်တော်ရည်သည့်အတွက်သူကျွန်တော်ကိုတိတ်ကျင်တဲ့ပုံမရထိုအချိန်ကမိကွန်ထောမှာ၅နှစ်အရွယ်သာရှိသေးသည်ရုပ်ကလေးတွေနဲ့ကစားကောင်းလို့ခမရကဘာဟုကြီးတာလဲကိုငှက်ရမိကွန်ထောကကလေးပဲရှိပါသေးတယ်မဟုတ်သေးပါဘူးဗျာဒီရွယ်ကစားပြီးအခြေခံတင်ထားမှာဗျာကိုငှက်ကကိုသမီးကိုကြည့်ပြီးအတွေးတွေဘယ်ထိရောက်သွားတယ်ဆိုတာကျွန်တော်နားလည်ပါတယ်ဒါပေမဲ့စောပါသေးတယ်ဗျာကျွန်တော်ပြောတော့သူကလေးလေးနက်နက်စဉ်းစားနေသည်မဟုတ်ဘူးဗျာကျွန်တော်သမီးကမိဘတွေအပေါ်မှာပဲအားကိုးနေတာမလိုချင်ဘူးကျွန်တော်တို့ကလည်းသူ့ကိုအချိန်ပြည့်နေရာတိုင်းဆောင်းရှောင်းနေနိုင်မှာမဟုတ်ဘူးဒီတော့သူ့ကိုသူကာကွယ်နိုင်ရမယ်ဗျာကာကွယ်နိုင်တဲ့အခြေအချင်းလဲသူ့မှာအပြည့်စုံရှိထားရမယ်သူကလေးလေးနက်နက်ကိုပြောနေသည်ကျွန်တော်မရေတော့ပဲစဉ်းစားမိ၏သူဖခင်တယောက်အနေနဲ့သမီးဖြစ်သူကိုစိုးချိန်သည်သို့တော့သူစိုးချိန်ပုံကသမီးပညာနဲ့မဖြစ်မှာအတန်းထဲမှာပထမတို့ဘာလို့မရမှာမျိုးကိုဆိုလိုသည်သူများဖို့တလူမဖို့ရမှာမစားရမှာလောကအလဲမှာတင့်တင့်တယ်တယ်မနေရမှာစသဖြင့်တာမန်မိဘတွေစိတ်ပူသလိုမျိုးပူခြင်းမဟုတ်တမီးဖြစ်သူဤစိတ်လွတ်လပ်ခွင့်ကိုအစောကားခံရမှာကိုပူခြင်းဖြစ်သည်တော်တော်လေးထူးဆန်းသည်ဟုလဲဆိုနိုင်ပါသည်ကိုငှက်ရဲ့မိန်းကလေးတွေမှာကျွန်တော်တို့တင်မပေးရပဲသူတို့ကိုသူတို့ကာကွယ်တဲ့နီးတွေကိုအလိုလျောက်တတ်ထားတာရှိပါတယ်တိတ်စိတ်မပူပါနဲ့ကျွန်တော်ကနှစ်သိမ့်သည်သို့တော်သူကျင်တဲ့ပုံမရမဟုတ်ဘူးဗျဒီခေတ်ကဒီလိုမဟုတ်ဘူးမဟုတ်ဘူးဗျခင်ဗျားမှမရှိရင်လေကျွန်တော်စုံစမ်းအောင်ပါကျွန်တော်လည်းအရင်ဆုံးကတင်ဘူးတယ်ကျွန်တော်တင်တာကအိုင်းမြောင်းပြန်ဗျအခုတော့အားလုံးဆက်သွယ်ပြတ်ကုန်ပြီစုံစမ်းရင်တော့ရနိုင်ပါတယ်ညနေ6နာရီလောက်မှာမူးကဆဲသွားသည်မတ်သွယ်ဆက်ပြီးတော့ဘလက်လီဗယ်နဲ့ဘလက်ကော်ဖီလဲသုံးခွက်ကုန်သွားပြီကျွန်တော်ပြန်ရန်သူ့ကိုနှုတ်ဆက်သည်သူကဟုတ်တော့ကလေးထိုင်ကစေဘောလေးကိုမိခိုးထောင်းထောင်းထအောင်ဖွာရင်းတခုခုကိုစဉ်းစားနေပုံပေါ်သည်ကျွန်တော်သူ့အင်ကြီးသူ့ပစိုးကိုဝက်ကပြန်လာရင်လမ်းမှာစဉ်းစားမိသည်သူဟာတော်တော်တစ်ဖက်ဆုံးရောက်တာပဲဟုဖြစ်သည်နောက်တော့ရေကျင်သွားသည်ငါရောဘာထုလို့လဲဆိုတော့အတွေ့အကြုံဖြစ်သည်ဒါကြောင့်သူနဲ့ကျွန်တော်ခင်နေတာလည်းဖြစ်နိုင်ပါသည်သူနဲ့ကျွန်တော်မထင်မှတ်ပဲဂီတာပွဲတစ်ပွဲနှွဲခဲ့ဖူးပါသည်သူနဲ့ကာလာများကသူနဲ့ကျွန်တော်တပတ်ကိုအနည်းဆုံးတရက်တော့တွေ့ပြကြတော့အချိန်လေးဖြစ်သည်ကျွန်တော်တို့အမှုပညာသမားတွေဟန်းဖုံးတွေရကြ၏ဒီတော့သူ့စီကိုဆက်တွေ့ရတာအဆင်ပြေသည်အရင်တုန်းကလမ်းဘေးဖုံးမှသူ့အိမ်ကိုဖုံးဆက်လျင်အမြဲတမ်းမတ်တွေ့နေတာတွေ့သည်မေးလျင်မရှိဘူးဘယ်သွားမှန်းလဲမသိဘူးဟုမတ်တွေ့ဤအချိန်မူတူလေတံကိုသာကြားရ၏အခုသူ့မှာဟန်းဖုံးတစ်လုံးရှိနေသဖြင့်အရင်ကထက်စားလျင်ဆက်တွေ့ရတာပိုအဆင်ပြေသည်သူ့ဖုံးမှာသူလျှောက်ပြီးရသောဖုန်းမဟုတ်ပါမတ်တွေအကူဤဟန်ဖုန်းကိုသူယူကန်ခြင်းဖြစ်သည်သူကဖုန်းမလျှောက်ပါ
ကြုံ၍ပြောရအောင်မည်သူဖုံးကင်သောအလေးချင်းအကြောင်းဖြစ်၏သူကသူဖုံးကိုအမြဲတမ်းပိတ်ထားသည်သူဆက်ခြင်းလင်းကောက်ဖွင့်ငါဆက်တတ်ပြီးဆက်ပြီးလျင်ပြန်ပိတ်ထားတတ်၏အရေးကြီး၍သူထံဖုံးဆက်လျင်ဆက်သွယ်မှုဧရိယာပြင်ပဆိုသောလူကြီးမင်းနှင့်သာတိုးတက်လေသည်ထိုကိစ္စကိုကျွန်တော်မေးတော့ဟန်ဖုံးဆိုတာကိုကဆက်ခြင်းတဲ့အချိန်အလွယ်တကူကောက်ဆက်ဖို့ပဲလို့ကျွန်တော်တော့ထင်တယ်ဖွင့်ထားရင်ဆိုင်တာရောမဆိုင်တာရောဝင်လာရောဒါကြောင့်မို့ကျွန်တော်ဖုန်းနံပါတ်ကိုပေးချင်တဲ့သူကိုပဲပေးတာခင်ဗျားဆက်ချင်ရင်ချက်နာရီလောက်ဆက်ကျွန်တော်ဖုန်းဖွင့်ထားတယ်ဖုန်းနဲ့ပတ်သက်သည့်သူ့အပြစ်တမာကတမျိုးပါလားဟုကျွန်တော်ထင်သည်သူနေ့ကကံကောင်းစွာသူနဲ့ကျွန်တော်ဖုန်းဆက်သွယ်ရပြီး Oasis Studio မှာစုံကြသည်သူကိစ္စတွေပြီးတော့သူနဲ့ကျွန်တော်သူ့ကားပေါ်တက်ကပြန်ခဲ့ကြသည်ဘယ်သွားမီဘာလုပ်မီဘာအစီအစဉ်မှမရှိလေတံမီပွားရောက်တော့သူကကားမောင်းနေရင်ကကိုရဲဝင်ကျွန်တော်မုံဟင်းကားစားကျင်တယ်ဗျာသူ့လီတန်ကနူးနူးညံ့ညံ့ဒါတယောက်ကဖခင်တယောက်ကိုပူဇော်သည့်ပုံစံမျိုးသူတစ်ခါတစ်ခါအဲ့ဒီလိုပြောတတ်လေးရှိတာကိုကျွန်တော်သတိထားမိသည်ဟာစားကျင်စားဖို့ကိုငဲ့ရလေတံမှာမုံဟင်းကားကောင်းတဲ့ဆိုင်တွေအများကြီးပဲဟာဒီလိုနဲ့သူနဲ့ကျွန်တော်မုံဟင်းကားစဉ်းစားကြသည်သူလည်းတပွဲမကုန်ကျွန်တော်လည်းမကုန်ပါမကုန်သည့်မုံတွေတွန်ခိုင်းကဟင်းရီတောက်နေကြတော့ဘုံတန်နဲ့တချင်းဆူတန်ကိုကြားရလေသည်သူကဟင်းရီတောက်နေရမှအတန်လာရာစီတို့ကြည့်သည်ပြီးတော့ခိတနားဆိုင်ထောင်ကငြိမ်နေသည်ကျွန်တော်ရှောက်ရှာကြည့်တော့လူလေး90လောက်ခန့်အုံနေသောပလက်ဖောင်းမှအတန်ဖြစ်၏ဆူနေသောတချင်းကပိုးဤဆန်ဤမဏိဆန္ဒတချင်းအတန်ကယောက်ျားအတန်ကိုရဲဝင်လာပြပစာချင်းပြီးကျွန်တော်တို့လူအုပ်ထဲတူလိုက်တော့ဆင်အိုးလေးသုံးလုံးကိုထိပိတ်နေအုပ်ကတီးနေတော့လူတယောက်ကိုတွေ့ရ၏အဝတ်အစားကနွမ်းနွမ်းခက်ပင်ပင်သူ့မျက်နှာကတကြားသည့်လူသူ့ချောက်လျက်ကိုငှက်ကသူ့တီးပုံကိုစိုက်ကြည့်ကနေသည်ထိုတချင်းပြီးသွားတော့ဘာမပြောညာမပြောနဲ့လူအုပ်ထဲမှထွက်ကာထိုလူနာတွားကထိုင်သည်ဟာကိုငှက်ကြီးကလူအုပ်ထဲကတယောက်ကပြောသည်ကျွန်တော်ကလူအုပ်ထဲမှာပင်ကြံခဲ့သည်သူနဲ့လိုက်သွားရမလားဒီမှာပဲရက်နေရမလားမဝေခွဲနိုင်သူကဆင်ဦးလေးတလုံးကိုတီးကြည့်ကထိုလူနဲ့စကားပြောသည်ကျွန်တော်ကြားရသည်ဖြင့်ဆိုလျင်အတန်ကိုဘလို့ချိန်လဲဘာကိုတင်းတယ်လဲလျှော့တယ်လဲဟုမေးဟန်တူပါသည်တီးသူကလည်းသူ့ကိုတီးဟန်တူပါသည်ဆင်ဦးလေးတလုံးကိုဖြုတ်ပြကပြန်တက်ပြန်တင်းကလှုပ်ပြ၏ပြီးတော့သူကဆင်ဦးကလေးတွေကိုဖြုတ်ကတက်ကတင်းကလျှော့ကတီးကြည့်နေသည်ပန်းကြီးနေသူတွေကလည်းဟဲ့ကောထွင်တင်းกว่าထွင်တင်းဟုဆိုသဖြင့်လူကတော်တော်များလာသည်လူတွေအုံလာသည်ဟုဆိုလျင်ပူ၍မှန်ပြီဒီတော့မှကျွန်တော်လူအုပ်ထဲကတိုးထွက်ကာသူအနာသူရောက်သွားသည်သူကျွန်တော်ကိုမော့မကြည့်ထိုဆင်အိုးလေးသုံးလုံးကိုတီးကြည့်သည်အမျိုးမျိုးတီးပြီးသည့်နောက်ဆင်အိုးတီးသူကိုဒီတိုင်းတီးဆိုကာသူကပြသည်ဟိုလူကလိုက်တီးဤပထမမမှန်သည်သူကဆိတ်ရှည်လက်ရှည်ပြသည်သုံးခါတော့ပြပြီးတော့နေ့စဉ်တီးဟန်တူတော်ဟိုလူကသူပြသည့်အတိုင်းတဖြည်းဖြည်းမှန်ကားလာသည်သူကကျင်းက်ကဟုတ်ပြီဟုတ်ပြီဟုဆိုသည်အခုထိသူဘာကြောင့်တီးခိုင်းနေတယ်ဆိုတာကျွန်တော်မသိထိုလူကလည်းမသိပရိသတ်လည်းမသိဟိုလူလက်ကြမှန်သွားတော့မှသူကလွယ်ထားသောလူအိတ်ထဲမှပလူတစ်ချောင်းသူအော်စီးလျသွားခြင်းကဝေလာခဲ့သောစတီးပလူဖြစ်သည်သူပလူကိုထုတ်ကအတန်ဆန်းသည်ပြီးတော့ဟိုလူကိုဒီတိုင်းပဲတီးတော်ဟုဆိုကားတီးသွားတစ်ခုကိုမှုတ်သည်။ဘာတီးသွားမှန်းကျွန်တော်မသိပါ။ဆင်ဦးပုံတန်နဲ့အလွန်လိုက်ဖက်၍နားထောင်ကောင်းတာပဲသိပါသည်။တဖြည်းဖြည်းလူတွေအုံကားလာသည်။ဟိုလူကလည်းအားတက်ကာသူပြထားသည့်အတိုင်းတီးသည်။သူကမျက်စိကိုမိတ်ခေါင်းကိုမော့ကာသူ့တီးသွားထဲမှာသာရှိသည်။ကြည်သည်ပိတ်သက်ကလည်းငင်ကာနေ၏။သူ့အိမ်တင်ဟုတ်တယ်မဟုတ်ဘူးညင်ညာသူတွေသာရှိသည်။ဆယ်မိနစ်လောက်မှုတ်ပြီးတော့သူ့တီးသွားကိုချလိုက်သည်။ညီညီသည့်ပိတ်သက်ကလက်ခုပ်တီးကြသည်သူကပလီကိုအိတ်ထဲပြန်ထည့်သည်ဆင်အိုးတီးသူကိုငွေတစ်ထောင်ထုတ်ကပေး၏ပိတ်သက်ကကိုငယ်ကြီးနောက်တစ်ပုတ်လောက်ပါအောင်နောက်တစ်ပုတ်ဟုဆိုကြသည်ဩကြသည်သို့သောသူဘာမှမပြောပိတ်သက်ထဲကတိုးထွက်ကာကားရှိရာသို့သာလျှောက်သွားသည်ကားမောင်းလာတော့သူနှင့်ကျွန်တော်ဘာမှမပြောဖြစ်ကြပြောစရာလည်းမရှိဟုထင်ပါသည်ခဏကြာတော့မှကားမောင်းရင်သူကပြောသည်ကျွန်တော်တို့စီမားကလမ်းဘေးမှာတီးရင်တောင်းတယ်လို့ပဲထင်နေကြတာအေးလေတောင်းလဲတောင်းနေကြတာကိုသူတို့အမေရိကကိုညှို့ဟန်တူပါသည်သူတို့စီမာက
ီးပြတာဗျသူတက်တာကိုသူတီးပြနေတာတချို့ဆိုတော်တော်ကောင်းတယ်ကျွန်တော်ဘာမှပြန်မပြောမိပါကျွန်တော်အတွက်တော့ပထမဦးဆုံးအတွေ့အကြုံဖြစ်သည်ကျွန်တော်သူ့ကိုအံ့ဩခြင်းနေသည်သို့တော့အံ့ဩ၍မရပါသူသည်ဒီလိုပဲသူလုပ်ချင်တာကိုလုပ်တတ်သောလူတစ်ယောက်ဖြစ်ကြောင်းကျွန်တော်သိထား၍ဖြစ်သည်မှတ်မှတ်ရရထိုနေ့ကအင်တာဗျူးချာနယ်တွင်အက်ဒီတာလုပ်နေသောကိုကျွတ်နေတင်းတင်သားကကျွန်တော်ကိုဖုန်းလန့်ဆက်ကခေါ်သည်သူချာနယ်မှာစာကြီးပေးဖို့ဖြစ်၏ပြဿနာကကိုကျွတ်နေနှင့်ဒရိုက်တာမိုက်တီးကစာသောပြဿနာဖြစ်သည်ကိုကျွတ်နေကဒရိုက်တာမိုက်တီးထံမှစာမူတောင်းသည်ရေးချင်တာရေးဟုဆို၏ကိုမိုက်ကရေးပေးမယ်ဟုဂရီပေးကအနာကြမှသူရေးရမည့်အကြောင်းအရာကိုဆုံးဖြတ်၍မရဘဲဖြစ်ကထူဆောင်မှုကွက်လက်နေရာကိုကျွန်တော်အားရေးပေးရန်ပြောသည်ကိုကျွတ်ကလည်းကျွန်တော်ရေးပေးလိမ့်မည်ဟုပြောထားပုံရသည်ကိုကျွတ်ကဖုန်းထဲမှဟေ့လူမလာလို့မရဘူးအဲ့ဒီနေရာကစာမှုကွက်လက်ကြီးပြီးတော့ရှေ့ဆုံးမှာသုံးကွက်လက်နဲ့တဝက်ရေးပြီးသားစာမှုရှိရင်ယူလာခဲ့ဟာရေးပြီးသားပဲရှိမလဲမရှိရင်ဒီလိုလာခဲ့တိုက်မှာလာရေးညနေအမီရုံးတင်ရမှာဒီမှာဘိုးတော်လည်းရောက်နေတယ်လာခဲ့ဘိုးတော်ဆိုဒီမှာကိုကျွတ်ညီကကိုငှက်ကိုခေါ်တော့နာမည်ဖြစ်သည်ဟေ့လူကိုရဲဝင်းကျွန်တော်ရောက်နေတယ်လာခဲ့လေဗျာဒီကရင်ကိစ္စကိုလာရှင်းပေးလိုက်အောင်နားကြီးတာနဲ့ကျုပ်ဒီကောက်ကိုထိုးကျင်လာပြီကိုကျန်းဝင်သူကငယ်တငယ်ချင်းတွေမှုတယောက်နဲ့တယောက်ဒီလိုပဲပြောသည်စဲနေစုနေကြလူတွေဖြစ်သည်โอเคကျွန်တော်လာခဲ့မယ်ကားပေါ်မှာရေးစရာအကြောင်းတွေကိုစဉ်းစားလာရ၏ကျွန်တော်ကိုကူမိုက်ကလိုက်ပို့ပါသည်ကျွန်တော်ဘဝတွင်လည်းတိုက်မာထိုင်ပြီးပထမဦးဆုံးရေးဘူးသောစာမူတစ်ပုဒ်ဖြစ်သည်ကိုကျွတ်ကလည်းရလီပဲတီးလေးတစ်လုံးနဲ့အက်ခံရှာပါသည်သူကတောက်ရင်းကျွန်တော်ကိုလမ်းပြောသည်ဖာရေးစရာတိတ်ခါကြတာပေါ့ဗျာတိုက်လိုက်ရေးရတယ်လို့ကျုပ်စုဘယ်တော့မှမရေးဘူးခမည်းမူရေးတာဟာဘိုးတော်ရာမလုပ်ပါနဲ့ရေးကြီးကိုစရာကြီးကိုလံဝင်အောင်ရေးနော်ပြီးတာနဲ့စာတန်းစီပြီးစီစီရေးပြရမှာကျွန်တော်ကိုကျွတ်နေဒုက္ခကိုဖြေရှင်းပေးလိုက်သည်စာဖောင်ကွက်တီဝင်ပါသည်ပြီးတော့သူနဲ့ကျွန်တော်ထွက်ကြသည်ထုံးစံအတိုင်းဘယ်မှမသိနောက်ဆုံးတော့ထုံးစံအတိုင်းပင်အိုရီစစ်ကိုရောက်သွားကြသည်။အိုရီစစ်မှာစကားပြောကြရင်တချင်းတွင်းတာကြည့်ကြရင်ညရှင်သာကြီးကျော်တော့ပြန်ကြသည်။အင်ကူရောမဟုတ်မစ္စတာဂီတာကိုဖြစ်သည်။သူအဲ့ဒီနေ့ကအိုရီစစ်မှာစိတ်တူစရာတစ်ခုဂျုံလာဟန်တူပါသည်။ကားကိုတအားမောင်းလာ၏။သူကခုခုကိုယုံကြည်သူဖြစ်သည်ဖြင့်ကားမောင်းကြံပါသည်။သူကားကိုစီးရဲသူတော်တော်ရှားသည်ဟုနောက်မှကျွန်တော်သိရသည်။လေတံမီပွိုင်းရောက်တော့ဖြတ်ထွက်မှာဘယ်ကဘလို့ဖြစ်ဒီမသိလိုက်ကျွန်တော်တို့ကားမှာနိုင်ငံခြားရုပ်ရှင်တွေတဲ့ကအတိုင်းခြားလက်ပတ်လေကလွင့်ထွက်သွားသည်ထိုစက္ကန့်ပိုင်းတွင်ဘာဖြစ်မှန်းကျွန်တော်တိတိကျကျမသိလိုက်ပါအော်တန်ဟစ်တန်တွေတော့ကြားလိုက်ရသည်ဘယ်နှပတ်လေသွားသည်မသိကားကလမ်းဘေးပလက်ဖောင်းအဆက်မှာထိုးရက်ကသွားသည်တိုက်တိဘက်ကကျွန်တော်ထိုင်သောဘယ်ဘက်အချမ်းဖြစ်သည်ဘယ်မှန်ကြည်မွားထွက်သွား၏ကားနဘေးမှာအစင်းညာကြီးဖြစ်သွားသည်ထိုကိစ္စတွေကပြီးမှတည်သောကိစ္စဖြစ်သည်ကျွန်တော်တို့ကထိုးရက်တော့သွားချင်းတိုက်လိုက်သည့်ဟိုဘက်ကားမှလူအုပ်စုကဒုတ်တွေဓာတ်တွေကိုင်းကပြေးချလာသည်သူကလည်းဘေ့စ်ဘောရိုက်တန်ကိုကားထဲမှယူကားထွက်သည်ဟဲ့လူကိုရဲဝင်ခမားပြေးတော့ဟုသူကအော်သည်သို့တော့ကျွန်တော်ပြေးပြီမရကားတကားဖွင့်ပြီမရတော့ဟိုဘက်ကပြေးလာသူလေးယောက်ကကားနားရောက်တော့ရက်ကသွားသည်ဟာကိုငယ်ကြီးကခဏနေဦးတယောက်ကအော်သည်တော်တော်စိတ်ဆိုးနေသောလူတစ်ယောက်ကိုသူတို့အချင်းချင်းဝိုင်းထိန်လိုက်ကြ၏ထိုလူငယ်တွေကအသက်အစိတ်ပတ်ဝန်းကျင်မှရှိအောင်မီထင်ပါသည်ပထမအော်သောလူကဒုက္ကူပခုမော်တင်ကဘလို့ဖြစ်တာလဲကိုငှက်ရာကံကောင်းလူဟုပြောပြီးလက်ကိုဆန်တန်းပေးသည်အပြန်အလှန်နှုတ်ဆက်ကြ၏ဝိုင်းကြည့်နေသောသူတွေကရံပွဲစားမိတ်ဆက်ပွဲကိုတွေ့တော့တမျိုးဖြစ်သွားကြဟန်တူ၏ကားတွေကိုစစ်ဆေးကြည့်တော့သူကားတကားမှနောက်နာအထိအစင်းချောင်းကြီးထင်သွားသည်ဗတ်မှန်ကွဲကကျိုးသွားသည်ဟိုဘက်ကကားရှိမီလုံးကွဲသွား၏ကဲဖြစ်ပြီးသားတွေထားလိုက်တော့ကိုငှက်ရာကျွန်တော်တို့ကကိုငှက်ပြိတ္တပါကိုငှက်နဲ့စကားရည်ရည်လေးလေးပြောကျင်တယ်ဗျာဆိုင်ဆိုင်သွားရအောင်ကိုငှက်ဘယ်ဆိုင်သွားမလဲရပါတယ်ဘယ်ဆိုင်ဖြစ်ဖြစ်ပါမိန်းကလေးတွေတချင်းမစုတဲ့ဆိုင်ဆိုပြီးတာပါပဲရပါတယ်ဒါဆိုကျွန်တော်တို့ကားနောက်ကလိုက်ခဲ့ကိုငှက်ရာနော်ဒီလိုနဲ့ကျွန်တော်တို့ယူဂျီနီးယားဆိုင်ကိုရောက်သွားသည်ကားပေါ်မှာသူကကျွန်တော်ကိုကြည့်ကကျုပ်ကဆော်ရတော့မယ်ထင်လားခမားပါတော့လွဲတာပဲဗျာဟုဆိုသည်ဆိုင်ရောက်တော့မိတ်ဆက်ကြသည်သူတို့ကလည်းဟက်ဖုန်းကူစီနဲ့ဆိုတော့ခေသူများတော့ဟုတ်ရမတူမိတ်ဆက်ရင်ကျွန်တော်ကိုနီကိုရဲမန်းတိသွားတော့ခုနကထိတ်မရသူကပ
ုံတီတီလုံနေရကဝမ်းသာသွားပုံရ၏မကြည့်ပြရသေးတဲ့နီကူရဲလာဟုမိကကျွန်တော်ကိုသူသိကျင်တာတွေမိသည်ခဏကြာတော့အာလုံးရေရေမောမောဖြစ်ကားသွား၏ကျန်သုံးယောက်ကကိုငှက်သချင်းအကြောင်းတွေမိသည်သူကဖြည့်သိသည့်စကားကိုအလေးနဲ့ထားကားဖြည့်သည်သူမဖြည့်ခြင်းသည့်စကားကိုဖြတ်ချပစ်သည်သူကဒီအတိုင်းပင်လက်လက်ရောရောပြောခြင်းမရှိထို့သို့ပြောသည်ကိုပင်ဟိုကောင်တွေကသဘောကျကြသည်အရင်နှစ်ပလင်းပြောင်တော့ဟိုကောင်တွေကတကယ်မိတ်ဆွေရင်းနေလို့ဖြစ်သွားသည်သူတို့ဖုန်းနံပါတ်တွေပေးသည်ကျွန်တော်တို့ဖုန်းနံပါတ်တွေတောင်းသည်ပြီးတော့ဆက်တောက်တော့မြောက်ကိုသူတို့ကအတင်းရှင်းသည်ကားတိုက်တီးကိစ္စကိုပြန်ပြောတော့ရေစရာတစ်ခုလိုဖြစ်နေပြီမားတာကကိုငှက်မားတာဗျကျွန်တော်တို့ကလမ်းမှန်ကမောင်းတာကိုငှက်ကဇုတ်ဝင်လာတာကိုမသိဘူးဗျာကျုပ်လဲမောင်းတတ်တယ်လို့မောင်းလိုက်တာပဲကားတီးတီးပေါ်တက်ပြီးတော့သူတို့ဟိုဘက်ကားကလူတွေကလန့်အော်ကြသည်ကိုငှက်သတိထားပြီးမောင်းအောင်နော် take it easy take it easyOkay, I am fine ဟုသူကပြန်အော်ကကားကိုဝေါကနဲ့ပတ်စုပြီးဂူးကနဲ့ပေါင်းထွက်ထားခဲ့သည်ကျွန်တော်ကားမောင်းရင်စီးရဲတဲ့သူတိတ်မရှိဘူးဗျဘိုးဖြူဆိုတိတ်ကြောက်တာကျွန်တော်မောင်းနေရင်ရှေ့ကကုံကိုလက်ကကင်ပြီးမျက်လုံးကိုပြူးလို့ချွေးတွေပြန်လို့လက်ကြည့်တော့ဘာမှမဖြစ်တယ်လို့လေချုံပြရတာဖြစ်နိုင်ရင်သူကျွန်တော်ကားကိုစီးခဲ့တယ်ကျွန်တော်ဘာမှပြန်မပြောတော့သူကအခုမှကြောက်နေတာလားဖြစ်ရင်ခင်ဗျားဘက်ကဖြစ်မှာသွားမှာပဲကျွန်တော်အဲ့ဒါကိုမစဉ်းစားပါဘူးအမှုပညာသမားမှာမတောင်းမဲရတဲ့စုတွေရှိတယ်ဆိုတာကျွန်တော်စဉ်းစားနေတာသူကကတူတူရည်သည်အမေကိုကျေးဇူးတင်ရမှာဗျကျုပ်ယုတ်ကြီးကိုတစ်ခါမြင်တာနဲ့မှတ်မိအောင်မွေးပေးခဲ့တာကိုဗျသူဒီဘာမှမဖြစ်တော့သည့်နဲ့ကားကိုလွတ်လပ်လပ်မောင်းနေလေသည်သူနေ့ကမစ္စတာဂီတာကိုတွားကြသည်ခိုရောက်တော့သူကားတိုက်သည့်ကိစ္စဘာမှမပြောတော့စတိတ်ခုံဘေးကတချင်းဆိုတဲ့ကောင်မလေးတွေထိုင်ကြည့်ခုံမှာဘီယာထက်တော့ကြရင်သူ့အိတ်ထဲကဘာကြာကိုထုတ်ကာဒီသွားကိုလိုက်မှုန်နေလေသည်ဆန်ဖရမမြင်မိုးရောအဖကုဇော်တက်ရှိတယ်ဗျမြင်မိုးကတချင်းရင်းနေတာလာဗျာတွတ်ချုပ်ရအောင်အိုရစ်စစ်ကထွက်ခါနီးမှာသူကဆိုသည်မမှုအခွေတွေကဇုံသွဲတချင်းတစ်ပုတ်ဖြစ်သည်သူ့တချင်းအတန်တွင်းတာကိုကျွန်တော်ပထမဦးဆုံးအချိန်မြင်ဘူးတာလည်းဖြစ်၏သူနေ့ကကျွန်တော်နဲ့အတူကာတွန်းစိုးစံဝင်လဲပါသည်သူ့တချင်းတွင်းဤအခါလက်ကလေးနောက်ပြပြီးဆိုရက်သည်မိုက်နာကိုကတ်လိုက်ခွာလိုက်နဲ့သူ့အတန်ကိုကစားသွားသည်ဆရာတယောက်ရှိမှစူပြနေသလိုစူပြခြင်းဖြစ်သည်ပြီးတော့စက်ခန်းထဲမှာပြန်နှားထောင်သည်စက်ကင်နဲ့ကောင်လေးကိုဒဲဘေးညစ်လိုက်ဆွဲဖက်ချုပ်လိုက်နရွက်လိန်ဆွဲလိုက်နဲ့စသည်ထိုကောင်လေးမှာသူ့တန်အတော်ခံရ၏နှားထောင်ပြီးတော့ခလုတ်ကလေးတွေရွှေ့ကာသူမကျင်သက်သည့်အပိုက်ကိုပြန်ဆိုသည်နောက်ပြန်နှားထောင်ပြီးဒုတိယအတန်ကိုအတီးပြုသည်စက္ကန်းထဲကထွက်လာတော့ဘာမှမဟုတ်တဲ့အချစ်ကိုတံပိုးထားမိတာကိုလိုမီထင်တယ်ဆိုတဲ့ပိုက်ကလေးကိုကြိုက်တယ်ဗျာဟုဆိုသည်ခမရကြီးတာလားဆိုတော့မဟုတ်ဘူးဗျဝိုင်းထဲကကောင်းလေးတယောက်ရေးတာဟုပြောသည်ဆန်ထရယ်ဟိုတယ်ထိကိုစူးဇန်ဝင်းပါလာသည်ကျွန်တော်တို့ကညအိမ်မှာဆိုတော့ကိုစူးဇန်ဝင်းပြန်သွား၏ကိုမြင်မှုအောင်တို့အခန်းကိုရောက်တော့ဝင်းတောင်းချမ်းကြသည်ဦးရစ်စစ်ကပါလာသည့်လက်ကြံပလင်းကိုရှင်းကြသည်ကျွန်တော်တို့အတွက်အခန်းကိုကိုယ်စော်တက်ကယူပြီးသည်သူရောကျွန်တော်မှာပါမှတ်ပုံတင်မှာပါသဖြင့်ပထမအခန်းမရသလိုဖြစ်နေသေးသည်အခန်းထဲရောက်တော့အင်ကြီးချုပ်ကသူကကလေးမော်အားရပါရပြည်လဲကငြိမ်နေသည်ကျွန်တော်သူ့ကိုကြည့်သည်သူတော်တော်ပိန်သွားသည်ဆိုတာသတိပြုမိ၏ခဏနေတော့ကိုစော်တက်ကမလက်လီပဲပလင်းသေးတလုံးလာပေးသည်ကျွန်တော်တော်တော်များနေသဖြင့်မတော့ချင်တော့သူကဖန်ခွက်နှစ်ခွက်ထည့်သည်ရေချိုးလိုက်ဗျာဒီချိုးပြီမှာတော့လန်းသွားတာပေါ့ကျွန်တော်ကိုပြောရင်သူကအင်ကြီးကိုအရင်ချုပ်ကရေဝင်ချိုးသည်ဒီချိုးကန်းထဲကထွက်လာတော့သူဘာမှဝတ်မထားသူ့တကူလုံးအချိုးစားချကြကိုပိန်နေသည်ကိုတွေ့ရ၏ကျွန်တော်ရေချိုးပြီထွက်လာတော့သူကတောက်နေပြီသမင်းကိုထောပတ်ပြောင်းဘူးနဲ့ကြောထားသောစားစရာများလည်းရောက်နေပြီကျွန်တော်သမင်းကိုအရင်စားသည်စားလဲစားနေသောကြောင့်ဖြစ်၏ကျွန်တော်သမင်းကျော်တပွဲကုန်သည်သူကတော့လေးငါးစွန်းလောက်သာစားသည်ဟဲ့လူကိုငှက်ခမရစားလေးပါလေးတော့စားအောင်ဗျတနေ့လုံးလဲဘာမှလဲစားတာမတွေ့ဘူးဒီထမင်းကျော်တော့ကိုအောင်စားပါဗျခမရတော်တော်ပိတ်နေပြီစားကူမစားကျင်တာဗျဒီလောက်စားတာပဲလွန်လာပြီအေးဗျခမရကကျွန်တော်ထက်တော့လမောင်းသားတွေပါတွေရှိသားပဲခမရနဲ့ကျွန်တော်လမောင်းလဲရအောင်ဗျာဟာခမရနဲ့လဲရင်ကျွန်တော်ရှုံးမှာပေါ့ဘာလို့ရှုံးရမှာလဲဗျကဲခင်ဗျားနဲ့ကျွန်တော်လက်မောင်းချင်းပဲရှင်းကြည့်ဦး။သူက
ျွန်တော်လက်မောင်းသားကိုသူ့လက်မောင်းကက်ကာပြ၏ဟုတ်သည်သူ့လက်မောင်းကကျွန်တော်လက်မောင်းထဲပိန်သည်ဒါပေမဲ့ရိုးစစ်ကြီးသည်ကျွန်တော်လက်ပြန်ကသူ့တဝက်တောင်မရှိခြင်းသူကစူပါဘောမှာတံတောင်ကိုထောက်ကာ ready ဖြစ်နေပြီငင်းမရသည့်အစုံသူ့ကိုဘယ်လိုရနိုင်မလဲဟုစဉ်းစားရသည်သူ့လက်မောင်းကကျွန်တော်ထဲရှိသည်စုံတူသောလက်မောင်းသည်လျှက်ရခဲ့ကြောင်းကျွန်တော်သိသည်ဒါနဲ့သူနဲ့ကျွန်တော်ပထမအကြိမ်လဲသည်ဘယ်ဘက်လက်ကိုနောက်ပြစ်ထားရပြီးခါအားမပါကြီးဟုသူကအစည်းကမ်းတက်မှတ်သည်ပွဲစားတော့ကျွန်တော်စီကူတိုင်းအားနှင်းဖိသည်ကိုကျွန်တော်တောက်ခါထား၏၁၀မိနစ်နေပါပဲတောက်ခံနိုင်ပါသည်ပြီးတော့ကျွန်တော်ရှုံးသည်ခင်ဗျာမဆူဘူးဗျကျန်တဲ့သူတွေဒီလောက်တောင်တောက်မခံနိုင်ဘူးနောက်တစ်ပွဲဗျာတော်ပါပြီဗျာမရပါဘူးဘာလို့များရမှာလဲဒီမှာကြည့်ပါဦးကျွန်တော်လက်မောင်းကဘယ်လောက်ရှိလို့လဲလာပါဗျာခင်ဗျားကိုလက်လဲနီးပြောပြမယ်ဟောဒီပခုံးစုံကိုခိုင်အောင်တောင့်ထားအားကိုလက်ပြန်ပါထည့်လာကျွန်တော်သူငယ်ထားသောအရက်ကိုတချိန်တူးမော့ပလိုက်သည်ဒုတိယအကြိမ်လဲကြသည်ကျွန်တော်အားရှိသမျှတောင့်ငါထား၏ကျွန်တော်တစ်ခုလုံးတုံနေသည်အဲကွန်ခန်းထဲမှာချွေးဆူပါလာ၏သူကဖိနေရမှနည်းနည်းလျှော့ပေးသည်ကျွန်တော်ပြန်တက်လာသည်သူ့ကိုဖိချသည်သူကတဝက်လောက်ထိဖိခံပြီးပြန်ဆွဲသည်ကျွန်တော်ပြန်တောင့်ထားရ၏သူကကျွန်တော်ကိုလက်အောင်မလဲကျွန်တော်ကလည်းအားကုန်တောင့်ငါထားရသည်ထူပွဲကိုသူကတရေဟုတတ်မှတ်သည်ပြီးတော့နောက်တပွဲတဲ့ကျွန်တော်လက်မောင်းကြွက်သားတွေချက်ချင်းတောင့်ငါလာသည်နှိတ်ကားဖြေးပေးရ၏ကျွန်တော်လက်လဲတာများပြီဗျရှုံးပွဲမရှိဘူးကျွန်တော်ထက်နှစ်ဆလောက်လက်မောင်းကြီးတဲ့သူတွေကိုလည်းနိုင်ဘူးတဲ့ဒီအားပဲဗျသူကလက်သီးကိုဆုပ်ကာလက်ပြန်ကိုကွေးပြသည်ကကြင်စဝဲတို့လေးတယောက်ကိုတော့ကျွန်တော်ရှုံးမှုတယ်ဒီကောင်တော်တော်တန်တာကဲနောက်တစ်ပွဲ ready ကျွန်တော်နောက်တစ်ခွက်တော့ကစိတ်ကိုတင်းလိုက်သည်သူ့ကိုနိုင်မှရက်မဲ့သဘောမှရှိသည်လဲကြပြန်သည်ကျွန်တော်ပဲရှုံးသည်ခမားကအားလျှော့လိုက်တာဟုတ်ဗျဖိထားတဲ့သူအားကုန်တဲ့အချိန်မှာခမားကပြန်စီးရမှာကျွန်တော်ဒီလောက်ထိလဲထားပြီမယ်ဗျခမားကစဖိဒီလိုနဲ့လဲကြပြန်သည်ကျွန်တော်ပဲရှုံးသည်ခမားကိုတမောင်းကြောပေးမယ်ဗျတမောင်းကျိုးဆိုတော့ကျွန်တော်လဲမခံချင်ဖြစ်ကလဲသည်ခုနကတုန်းကတော့နည်းနည်းဆက်ဆက်မရှုံးတော့လဲနောက်ဆုံးတော့ရှုံးပါသည်သူဒီကျွန်တော်ရှုံးသည်ကိုမကြည်မနက်ဖြစ်နေသည်ဒီလိုလဲဟိုလိုအာယူစသည်ဖြင့်လဲနီးတွေကိုတင်ပေးကထက်လဲကြပြန်သည်ဘယ်နှကြိမ်လဲမိမှန်းမသိကျွန်တော်ညာဘက်လက်ကလက်မောင်းသားတွေပူကျွတ်ကအောင့်လာသည်လက်ကိုအောက်သို့ချလိုက်ရင်လက်ကအောက်ကိုမကျတော့ကော့တက်နေသည်ကျွတ်သားတွေနာနေပြီဒီတော့သူကဘယ်ဘက်ချင်းလဲမိတဲ့ဘယ်နှခါလဲဒီကျွန်တော်ရှုံးသည်ကျွန်တော်ဘယ်ဘက်လက်ကပခုံးစစ်ယူပြုတ်ထားတာပါဗျနိုင်ပါတယ်လှည့်သန်းပါသူ့ပုံစံကကျွန်တော်ကိုသူနိုင်သည့်အပေါ်မှာတာယာခြင်းသာမဟုတ်သူ့ကိုကျွန်တော်ကနိုင်တယ်ဆိုတာပေါ်မှာသာတာယာခြင်းပုံရသည်မလဲတော့ပါဘူးဆိုတော့ကျွန်တော်ကိုအမျိုးမျိုးအားပေးကလှည့်ခိုင်း၏နောက်ဆုံးလက်တွေမခံနိုင်ကြတော့ခြေတလုံးလဲမိဘောင်းမီတွေချုပ်ကခြေတလုံးချင်းထောင်ကလဲကြသည်ယူနင်းကျေးတိတံကိုကျွန်တော်မခံနိုင်ရှုံးပါသည်တော်ပြီကိုငှက်ရကျွန်တော်တို့ကိုလုံးနာနေပြီဗျမနိုင်ပါဘူးဗျခမားကနီးမသိလို့ဗျခြေတလုံးလဲရင်နောက်ကိုလှန်ထောက်ထားတဲ့လက်နှစ်ဖက်မှာအားမထည့်ရဘူးခါမှာအားထည့်ရတာဒါသမ်းပါဗျသူကမြူဆွေပြန်သည်ကျွန်တော်ကခြေထောက်ကိုမထုတ်တော့ထိုအချိန်တွင်တကားခောက်တံကြားရ၏ဖွင့်ပြီးတော့ကျွန်တော်တို့နဲ့မတည်သောလူနှစ်ယောက်သူတို့ကိုသူတို့မိတ်ဆက်ကြသည်ဦးလေးနဲ့တူဖြစ်၏ကျွန်တော်တို့ကအဆိုးရမ်းဝါဒနာပါပါတယ်အခုရန်ကုန်ကိုလာတာကလည်းအဲ့ဒီကိစ္စနဲ့လာတာပါဒီကောင်ကဆရာကိုတွေ့လိုက်ရလို့အောက်မှာအခန်းနံပါတ်ဆင်းမိပြီးမိတ်ဆက်တာပါဖြစ်နိုင်ရင်တော့ဆရာရဲ့အပေါ်ဘက်ကကာရာအိုကေခန်းမှာကျွန်တော်တို့လေးဆိုတာကိုလိုက်နားထောင်ပြီးလူတော်ကိုဆုံးမပေးပါအောင်ဆရာရဲ့တောင်းတောင်းပန်ပန်ယူယူကျူကျူဖိတ်ခေါ်တဲ့ဖြင့်သူစဉ်းစားရကြံ့နေဟန်တူပါသည်ကျွန်တော်ကတော့ဝမ်းတာနေ၏ခဏနေလာခဲ့ပါမယ်ဗျာကျေးဇူးရှင်တင်ပါတယ်ဆရာ။ဆရာနဲ့တွေ့ရခဲ့လို့ပါ။ကျွန်တော်တို့စောင့်နေပါမယ်ဆရာ။သူကတကားပိတ်ပြီးကရင်ပေါ်မှာထိုင်သည်။ဘာကိုအတွေ့ရောက်သွားပြန်သည်မသိ။ Secret Lake တောက်ကစဉ်းစားနေသည်။ဆယ်မိနစ်လောက်ကြာမှခမားပါလိုက်ခဲ့ဗျာဟုခေါ်ကခန်းတကားကိုဖွင့်သည်။ဟိုတူရီနှစ်ယောက်ကခန်းတကားဝါမှစောင့်နေကြခြင်းဖြစ်၏။အခန်းရောက်တော့သူကဆက်ကိုချိန်သည်။စိတ်တိုင်းကြဟန်မတူပါ။ပြီးတော့ကောင်လေးကိုမင်းပိုင်သူတချင်းတပုတ်ဆိုကွာဟုပြောသည်သူဦးလေးကမင်းဆိုနေကြဟိုတချင်းဆိုပြလိုက်ဟုဆိုသည်
ကောင်းလေးကအိုက်ချင်းကိုမဆိုချင်းတခြားတစ်ပုဂ္ဂိုလ်ဆိုပြ၏သူတိတိကျကျနားထောင်ပါသည်ပြီးတော့ကောင်းလေးကိုလိုအပ်တာတွေပြောသည်တခြင်းဆိုရင်အသက်ရှူရက်ထားရတယ်ဒီတော့ဘယ်နေရာမှာဆိုနေရင်းနဲ့အသက်ခိုးရှူရမလဲဆိုတာသိရမယ်ဆိုလိုဝင်တဲ့အခါမှာလည်းအသက်ကိုပုံမှန်ပဲရှူရမယ်အတင်းရှူတာတို့အောင့်တာတို့ဖြစ်နေရင်နောက်ပိုက်ဆဝင်ရင်ကီးလွတ်သွားတတ်တယ်နောက်ပြီးမင်းကြိုက်တဲ့အဆူတော်အတန်နဲ့တူအောင်ဘယ်တော့မှလိုက်မဆိုနဲ့အဲ့ဒါကိုတန်ပြက်ကရောကိုတန်နဲ့ကိုစူဖို့ပဲကြိုးစားဒီအပြင်ကျေပြက်နာတွေအများကြီးရှိသေးတယ်တထိုင်နဲ့ပြောလို့ဘလို့မှမရဘူးကျွန်တော်ကတော့နာနေသောလက်မောင်းကြွသားတွေကိုပုတ်ပေးနေရသည်ပြုတ်စီရှိရင်ကောင်းပါပဲဟုတွင်းပြီးသည်ကောင်းလေးတွေကငချင်းမီးကြော်နဲ့တိုက်ကားဗီယာတွေမှာထားသည်သူ့ကိုလည်းစူဖို့ပြောတော့သူကချားဆိုတော့ဤတခြင်းတဲ့ပုတ်ကိုမိုက်မပါပဲဒီတိုင်းဆိုပြသည်အခုတခြင်းဆိုပြပါအောင်ဟုဆိုပြီးကောင်းလေးကရွေးထည်ပြီးသည်အဓိပတိလန်ကခြေရာများကိုသူဆိုသည်သို့တော့ထုံးစံအတိုင်းအခွေထဲမှာဆိုထားသည့်အစွဲငွေနှင့်ကွဲအောင်ဆိုပြသွား၏တမျိုးနားထောင်ပြီးကောင်းပါသည်နောက်ကောင်းလေးကိုတပုတ်ဆူခိုင်းကကျွန်တော်တို့ပြန်ဖို့ပြောရသည်အလုရှိသေးကြောင်ညာရသည်သူတို့အတင်းပေးလိုက်တော့ဘီယာတယောက်ဒပလင်းကင်ကအထွက်မှာကိုစရာလင်းတို့နှင့်သွားဆုံသည်စင်ထရယ်ကောင်မိုးပေါ်တက်ပြီးဘီယာတောက်ကသူကကိုစရာလင်းကိုအင်္ဂလိပ်လိုပြောသည်ဟိုကလည်းပြန်ပြော၏ကျွန်တော်ကလည်းမူးမူးနဲ့ဝင်ကားပြောသည်ကိုစရာလင်းတို့ကလည်းဘာပြောကောင်းမလဲမူးနေပြီနောက်ဆုံးကျွန်တော်တို့ထဲဆိုးရသူနဲ့တွေ့တော့ထွက်ပြေးဖို့ကြိုးစားသည်မရကိုစရာလင်းကလက်ပိုက်ဟုဆိုကကျွန်တော်ကိုလိုက်ကြိုက်သည်ကိုမြင်မိုးအောင်တို့အခန်းထဲဝင်ကားပြေးရ၏သူတို့လည်းမအိတ်ကြသည်ဂီတာတစ်လုံးနဲ့အလုံးရှုပ်နေကြသည်သူတို့အခန်းရုံးတုံကားဖြစ်သွား၏ကျွန်တော်ကပြီးကိုစရာလင်းကမိအောင်ဖန်းကရအောင်ကြိုက်သည်ဟုသူသဘောကျကအာရပါရရေနေသည်မနေ့၄နာရီထိုးမှကျွန်တော်တို့အိပ်ရသည်မနေ့၈ခွဲလောက်မှသူကကျွန်တော်ကိုနှိုးသည်ကျွန်တော်ခေါင်းတွေရမ်းကြိုက်နေတယ်ဗျာအိပ်အောင်မယ်ဟာအိပ်ရင်ခေါင်းကိုတွေးရောက်ပြီးပူကြိုက်တာဗောဗျာရေချိုးလိုက်ဗျာကျွန်တော်မှာခေါင်းကြိုက်ပြောက်ဆေးရှိတယ်ထထကျွန်တော်ကရေချိုးတော့လက်မောင်းကလှုပ်လို့မရအောင်နာနေသည်ဆက်ပြာကိုဘဲဘဲလက်နဲ့တိုက်ရ၏ပြီးတော့ breakfast စားရန်အောက်ထပ်အခန်းသို့ဆင်းသည်သူက black coffee နှစ်ခွက်မှာကညကကြံသော black လေးပဲလက်လေးလုံးလောက်ကိုအညီအမျှအခွဲကထည့်ပေးသည်အဲ့ဒါခေါင်းကိုက်ပြောက်ဆေးပဲတောက်ပြီးခဏကြာတော့ခေါင်းကတက်တာသွားသည်လက်မောင်းတစ်ခုလုံးကတော့တောင်တင်းကအောင့်နေသည်သူက black coffee နောက်ထပ်ထပ်မှာက black လေးပဲနှစ်ပတ်စီမှာပြန်သည်သူကိုယ်တိုင်ဆက်ကပြီးစကားပြောရင်းဘလူကဘယ်စကားကိုရောက်သွားသည်မသိရှမ်းတိုင်းကစီကိုရောက်သွားသည်သူကထိုင်နေရာမှထကရှမ်းတိုင်းကပြသည်ကနေရင်းနဲ့သူ့ကော်ဖီခွက်ကိုလက်နှင့်ထိကမှောက်သွားသည်ကျွန်တော်ကကျွန်တော်ဖုန်းကိုကမန်းကရန်ကောက်ရွှေ့ရသည်ဘာလဲကိုရဲဝင်ခမားဖုန်းရေစုသွားမှကြောက်လို့လားမဟုတ်ပါဘူးမဟုတ်ရင်ဘာဖြစ်လို့ရွှေ့ရတာလဲမညာပါနဲ့ဗျာမဟုတ်ပါဘူးဗျာသူ့တော်လည်းဘာဖြစ်တာမှတ်လို့ဟုတ်ပါတယ်ဗျာခင်ဗျားဒီဖုန်းလေးကိုတော်တော်မြင်နိုးနေတယ်မဟုတ်လားထိုအချိန်မှာကျွန်တော်ဘာကိုဒေါသဖြစ်သွားသည်မသိကျွန်တော်ဖုန်းကိုကောက်ယူကာရှေ့ကကော်ဖီခွက်ထဲပစ်ချလိုက်သည်ဒီတော့မှသူလန့်ကဖုန်းကိုကမန်းကနန်းစေသည်သူအေးညင်နေတော့ကအငွေပေးသည်ခင်ဗျားဘယ်လိုလုပ်လိုက်တာလဲဗျသူကမေးသည်ပါဝါဖွင့်ကြည့်တော့လာသည်ပြီးတော့ပြန်ချသွားသည်သူကသပွဲလုံးလေးတွေစီမှာဟဲဒရိုင်ယာလိုက်ငါသည်မရှိသူအငွေပေးရင်ပရင်ပေါက်ပေါင်ကနေရောင်မှာခဏလန်းသည်ကျွန်တော်ကတော့ဘာမှမလုပ်ငုတ်တုတ်ထိုင်ကြည့်နေသည်ရှေ့ကဘလက်ကော်ဖီကိုတစ်ချိုက်တည်းတောက်ပလိုက်သည်သူကတစ်ဖြည်းတောက်နဲ့ဖုံးကိုပြင်နေသည်နေရောင်ကြောက်ဖုံးပူသွားတော့ပါဝါပြန်ဝင်လာသည်ခင်ဗျားကလည်းလူတစ်မျိုးပဲတော်သေးတာပေါ့ဗျာပါဝါဝင်ပြီဗျသူကဖုံးကိုပြန်ပေးသည်ခဏနေတော့ဖုံးတံမီလာသည်ခြင်လိုက်တော့အင်္ဂါဇနီးဤတွန့်ပွန်ဖြစ်နေ၏တညာလုံးဖယ်လျှောက်သွားနေတာလေဟူသောဒေသမှာမာနဲ့စကားလုံးတွေကိုကြားရသည်ကိုငှက်နဲ့ဟိုတယ်မှာအိတ်တာကြော့ကိုငှက်နဲ့ပြောလိုက်အေးညီမလေးကိုရဲဝင်းကကိုနဲ့ဒီမှာတညာအိတ်တာပါကွာကိုကဆွဲထားလို့အေးခုပြန်လာမှာစိတ်ဆိုးမနေနဲ့သူကဖုံးပြန်ပြီးရင်တော်သေးတာပေါ့ဗျာဖုံးကောင်းသွားလို့ဟုဆိုသည်ကျွန်တော်ကိုအင်းလိုက်ပို့ပြီးဤတွန့်ပွန်ကိုဝင်ပြောသည်ဒီတော့မှဤတွန့်ပွန်မှာကိုဝန်ကြီးနဲ့မှန်းသူတွေ့ရ၏ကိုရဲဝင်အစကဘာလို့မပြောတာလဲဗျာဒီလိုဆိုကျွန်တော်လက်ဆွဲမထားပါဘူးညီမလေး sorry နော်ဒီတော့ပွန်နှခန်းနည်းနည်းလန်ကသွား၏သမင်းစားသွားဖို့ကိုငှက်ကိုခေါ်သည်ကိုငှက်ကဘယ်စားမရော
ပြေးလေသည်ကျွန်တော်လည်းဝင်အိပ်လိုက်၏အိယာကတော့လက်မောင်းကအောက်လိုမဟုတ်ရံခိုင်းကတစစ်စစ်နာနေသည်မတက်ရက်လျင်နာနေသည်လက်ကိုအောက်ချထားလျင်အောက်ကနေ၏ဤတို့ပွန်ကဘာဖြစ်တာလဲဟုမတင်ကားသလိုမေးသည်ကိုငှက်နဲ့လက်လဲလာတာအဲ့လိုပြောတော့ယုံကြည်ပုံမပေါ်မဖြစ်နိုင်ဘူးကိုငှက်နဲ့ဘာမှလက်လဲစရာမလိုဘူးကိုငှက်ဘာမှမဖြစ်ဘူးဟုဆိုသည်ရံကိုင်းနေသောလက်မှာပျုပ်စီလင်းသည့်ဒဏ်ကိုတောက်မခံနိုင်နာလာသည်ဤတို့ပွန်ကဆေးလင်းပေးရင်ဘယ်လက်မောင်းကကိုစရာလင်းကြိုက်ထားသောဒဏ်ရာများကိုပါတွေ့သောအခါမတင်ကားမှုပူကြီးကလာသည်မဟုတ်တော့ဘူးဒါတစ်ခုခုတော့တစ်ခုခုပဲလက်မောင်းလဲတာမဖြစ်နိုင်ဘူးဒီကြိုက်ရာတွေကရောကိုစရာလင်းကြိုက်တာသို့တော့ဤတို့ပွန်ကမယုံတော့သူ့ကိုကိုဝန်ကြီးနဲ့ထားခဲ့ကကျွန်တော်မဟုတ်ကဟုတ်ကတစ်ခုခုလှုပ်လာပြီဟုသူတွက်ကမျက်ရည်ကျသည်ကျွန်တော်လဲအေးကြီးမဝခေါင်းတွေကကိုက်လက်မောင်းကနာနေသဖြင့်ရှင်းမနေတော့ပဲအိပ်ပလိုက်သည်သုံးနာရီထိုးတော့ဖုံးကအတန်မြည်လာသည်စိတ်ကောက်နေသောမိန်းမကမကိုင်းကျွန်တော်ကိုင်တော့မတ်တွေအတန်ဖြစ်နေသည်ရှင်တို့ညကဘာတွေလုပ်ကြတာတုန်းမတ်တွေအတန်ကြောင့်ကျွန်တော်နည်းနည်းလန့်ကားသွား၏သူလဲပြဿနာတက်နေပြီလားဘာဖြစ်လို့လဲမတ်တွေဒီမှာကိုလေးလီလက်မောင်းတွေနာလို့တဲ့လှုပ်တောင်မလှုပ်နိုင်ဘူးရှင်တို့ညကလက်လဲကြတယ်ဆိုဟုတ်တယ်မတ်တွေကျွန်တော်လည်းလက်တွေရောင်ပြီးကြိုက်နေတယ်အဲဩဘတော့ဒီမှာကိုလေးကိုစုနေတာကိုရဲဝင်းလိုဗလာဦးများရှင်သွားလှဲရတယ်ဆိုတော့ကိုရဲဝင်းရှုံးတာမကြည်နဲ့လို့လှဲရင်းနဲ့ပွဲများသွားတာတဲ့အထိပ္ပယ်မရှိတာကိုတိတ်လုတာပဲပြောပြီးမတ်တွေကအာရပါရရဲသည်ကျွန်တော်အကွက်ရနေတော့မိမကိုဖုံးပေးလိုက်ဤမယုံရင်မတ်တွေပြောနေတယ်မင်းမေးကြည့် तू လဲမထနိုင်ဘူးတဲ့မတ်တွေနဲ့ဤတွန်ပွန်စကားပြောကြသည်ဒီမှာဘလောက်ရောင်နေကြောင်းဟိုမှာဘလောက်ရောင်နေကြောင်းပြောကြ၏အကြီးတဲ့လက်မောင်းအရောင်ပြိုင်နေကြသည်၏မူးမူးယူးယူးနဲ့လဲရနေမှာပေါ့ဟုဤတို့ပွန်ကမှတ်ချက်ချသည်မတ်တွေဘာပြန်ပြောလဲတော့မသိဤတို့ပွန်ကကိုငက်ရှိလာမှမေးစရာတစ်ခုရှိလို့ဟုဆိုသည်ကိုငက်ဖုံးကင်တော့လက်မောင်းကကြိုက်ရဖို့မေးသည်ကိုငက်ကဇေယျလင်းကြိုက်တာဟုဖြေလိုက်ပုံရ၏ဒါပေါ့လက်မောင်းကြီးကလည်းရောင်လာကြိုက်ရကလည်းပါလာတော့ဘယ်ကြုံမှမလဲကိုငှက်ဤရေတံကိုဖုံးခွက်ထဲကလွန့်ထွက်လာတာကြားရ၏ကျွန်တော်သုံးရက်လောက်လက်မောင်းနာတာကိုခံစားလိုက်ရပါသည်နောက်မှကိုငှက်မူးလာရင်ဒါမှမဟုတ်သူ့ကိုကျမ်းမာရေးဂယူဆိုင်ဖို့ပြောရင်လက်မောင်းအမေးလဲတဲ့ကြောင်းသိရသည်အမှန်မှာသူ့ကျမ်းမာရေးကထူစဉ်ကလေးကမကောင်းတော့ပါသူ့ကိုယ်တိုင်လည်းသိပါသည်သို့တော့သူ့ကျမ်းမာရေးကောင်းကြောင်းအားရှိသေးကြောင်းကိုလက်မောင်းလဲကအနိုင်ယူခြင်းဖြင့်သူ့ကိုယ်သူပြညာထားဟန်တူပါသည်ဒုတိယလက်မောင်းလေးဘွဲကရွှေပန်ဆိုင်စားတောက်ဆိုင်မှာဖြစ်သည်ညနေ6နာရီလောက်မှာကိုမိုက်ဖုံဝင်လာသည်သူတို့ရွှေပန်ဆိုင်မှာရှိကြောင်းကိုငှက်လည်းရောက်နေကြောင်းပြောသည်ကိုငှက်ကဟေ့လူလာခဲ့လေဗျာဆိုတာနဲ့ကျွန်တော်ထွက်ခဲ့သည်ကျွန်တော်ရောက်သွားတော့သူတို့ဘိုင်းကကောင်းနေပြီသူကကိုရဝင်းလက်မောင်းဘလို့လဲဟုမေးသည်တက်တာသွားပါပြီကိုမိုက်ကဘာဖြစ်လို့လဲဆိုတော့သူကရှင်းပြသည်တစ်ဆက်တည်းသူလက်မောင်းလဲတာရောက်ပဲရှုံမှုကြောင့်ထုံးစံအတိုင်းဆက်ပြောသည်နောက်ဆုံးကိုမိုက်နဲ့လက်မောင်းလဲမိဖြစ်သွားသည်ကျွန်တော်အသာမသိချင်အောင်စောင့်နေရလဲမရကျွန်တော်ကိုပါဆွဲထည့်သည်၃ယောက်ပတ်လဲပြိုင်ချမိလူအားနေသောခုံမှာကျွန်တော်တို့၃ယောက်ထိုင်ချသည်ကြီးကရှုံးတဲ့သူဘဲခေါ်ခေါ်လိုက်ဖို့မငြင်းကြီးဒီညကျွန်တော်အိမ်ပြန်ဖို့လမ်းမမြင်တော့ဆိုတာကြိုသည့်သည်ပထမကျွန်တော်နဲ့သူလဲသည်ရခင်ကထက်တော်တော်တောက်ခံနိုင်တာပဲရှိသည်ကျွန်တော်ရှုံး၏ဒုတိယကိုမိုက်နဲ့ကျွန်တော်လဲသည်ခဏပဲတောက်ထားနိုင်သည်ရှုံးသည်ချွေပန်ဆိုင်ကစားတောက်နေသူတွေကကျွန်တော်တို့ကိုအထူးဆန်းငေးနေကြသည်ကိုမိုက်နဲ့သူလဲတော့သူတပြန်ကိုတပြန်ရှိသည်အချိန်နည်းနည်းကြာ၏နောက်သူရှုံးလေသည်သူတိတ်ကျင်တဲ့ပုံမရကိုမိုက်ကိုဆက်လဲကျင်နေသေးသည်သို့သောကိုမိုက်ကပွဲမစမီဂရီစကားအတိုင်းပွဲကိုရက်လိုက်သည်ထိုနေ့ကမိုးစင်စင်လင်းမှအိမ်ကိုပြန်ရောက်သည်သူကိုယ်တိုင်အင်ကိုလိုက်ပို့ပေးပါသည်အင်ရောက်တော့အဲ့ရကနိုးကသာ6လသားကျွန်တော်ငှက်တိကကားပေါ်ကဆင်းလာတော့ကျွန်တော်ကိုတွေ့သဖြင့်ကားစီမီဆူကငိုသည်သူကစီးပါသေးဗျာဟုဆိုကကျွန်တော်နဲ့သားကိုတင်ကကားတစ်ပတ်မောင်းပေးသည်ကျွန်တော်သားကိုသူ့ရင်ခွင်ထဲထည့်ကမောင်းခြင်းဖြစ်၏သူပြန်တော့အင်ကငှက်တိကငိုကကြံခဲ့သည်သူဖြစ်ရမှာသူနဲ့ကျွန်တော်နှစ်ကြိမ်လက်မောင်းလဲခဲ့ဘူးတော့အမတ်တရဖြစ်ရဖြစ်သည်အခုတော့ကျွန်တော်ခင်မင်ရပါသောတငယ်ချင်းသည်ဇေယျနှင့်လက်မောင်းလေးရာစောစောစီစီရှုံးသွားခဲ့သည်
မစ္စတာဂီတာကတော့ကျွန်တော်လေ့ကျင့်ရေးကွင်းကြီးပဲဗျ။သူကကျွန်တော်ကိုရေရေမောမောပြောသည်။သူနဲ့ကျွန်တော်ကူပိုင်ဆက်တွေဟန်းဖုံးရပြီးကလေးကကျွန်တော်တို့အများဆုံးဆုံသောနေရာမှာမစ္စတာဂီတာဖြစ်သည်။ကျွန်တော်နဲ့တူသည်မစ္စတာဂီတာရောက်ရင်ဘီယာတယောက်တစ်လုံးစီဆွဲကမစ္စတာဂီတာတချင်းစင်ဘယ်ဘက်ကခုံမာထိုင်ကြသည်။ထိုင်ကုန်မှာမစ္စတာဂီတာ၏ပင်နိုင်ဆိုရှင်ကောင်မလေးများအလက်ကျနားသောနေရာဖြစ်သည်။သို့သောကိစ္စမရှိသူတို့နဲ့ကျွန်တော်တို့ကရင်းနှီးနေပြီ။မစ္စတာဂီတာကတီဝိုင်းခဏနားချိန်တွင်ကျွန်တော်တို့စကားပြောကြသည်။ဘေးစတီးသည့်ကူညီညီကိုသူကဘေးစ်သီအိုရီတင်ပေးတတ်သည်။တခါတည်းရန်စင်မော်ကဆိုနေသောတခြင်းကိုထိုးထိုင်ကုန်မှပလွေဖြင့်လိုက်မှုတ်ခြင်းမှုတ်ပေးနေတတ်သည်။တချို့ညတွင်မှဆိုင်သိန်းသည့်အထိစကားပြောကောင်းနေသဖြင့်အင်ကူမပြန်ကြတော့ဘဲဆိုင်မှာပဲအိတ်လိုက်သည့်ညတွင်လည်းရှိသည်။သူသည်မစ္စတာဂီတာကိုသူ့အိမ်လိုသဘောထားသည်။ကိုနေမျိုးစေးကလည်းဘာမှမပြောသူနဲ့ကျွန်တော်တို့ကမတောင်းချမ်းသူဒီမစ္စတာဂီတာကိုရောက်ရင်မြူလာတတ်သည်အိုယေစစ်ကိုရောက်ရင်မြူလာတတ်သည်ကိုကျွန်တော်သတိထားမိသည်တနေ့လုံးနေမကောင်းမှုဗျာဟုပြောကကိုကိုကလေးလို့နှာရည်တွေညှစ်လိုက်ချောင်းတွေဆိုးလိုက်ဖြစ်နေတော့သူဒီထိုနေရာသို့ရောက်ရင်မျက်လုံးအယောင်တောက်လာသည်အတန်လွင်လာသည်ကိုမူရာတွက်လက်လာသည်သူဒီဂီတာရှိသည့်နေရာတွင်ပျော်ရွှင်တဲ့ကြောင်ကျွန်တော်နားလည်လာသည်တနေ့သူနဲ့ကျွန်တော်ဆိုင်ပိတ်သွားသောမစ္စတာဂီတာမှာဘီယာတောက်ရင်းအေးအေးဆေးဆေးစကားပြောဖြစ်သည်ပထမကဗျာအကြောင်းပြောကြသည်သူပတိန်တက်ကတူတုံးကကဗျာကြီးခဲ့ဘူးကြောင်ကလောင်မီကရှံမှုကြော်ဖြစ်ကြောင်ထိုမီကြောင်သူ့ကိုရှက်ကလေးဟုခေါ်ကြကြောင်ရက်တောက်သည့်အခါခေါ်သည့်ရှက်ကိုပြောပြသည်သူကဗျာဆရာဖြစ်ခဲ့ဘူးကြောင်ပြောတော့ကျွန်တော်သိမ့်မအံ့ဩပါသူတချင်းတွေကိုဆိုကြည့်လျင်သူကဗျာဆရာဆိုတာကိုဒါလာနိုင်ดิမဟုတ်ပါလားသူနဲ့ဆက်စကားပြောရင်စာရေးဆရာများထံရောက်သွားသည်သူနဲ့ကျွန်တော်စာရေးဆရာအကြိုက်ချင်းတူတာများသည်ကွဲလွဲတာလည်းရှိသည်စာရေးဆရာထဲမှာအရေးသားဘသူကြိုက်လဲကိုရဲဝင်းရွှေဥရောင်းကိုကြိုက်တယ်ဟာတူတယ်ဗျာဒီလူကြီးကဘာရေးကြီးခံကြားတယ်အတွေးခေါ်ကလည်းသူ့ခေတုံးကဆိုရင်အိုင်ဝနီးယားဖြစ်တယ်ဗျပြီးတော့စိတ်လဲတော်တော်မာတဲ့လူကြီးကျွန်တော်ကတော့သူ့ကိုလူရင်ကြီးကြီးလို့ထင်တယ်ဗျာဆရာကြီးချွေယူထောင်းကိုလူကျင်ကြီးကြီးဟုသူသုံးတော်သုံးလုံးကိုကျွန်တော်သဘောကျသွားသည်ဝတ္ထုတွေပြီးတော့တခြင်းကိစ္စပြောပြကြသည်အခုခေတ်တခြင်းတွေ grab to pan တို့ကိုခမည်းဘလို့သဘောရလဲကိုငှက်တခြင်းကြောင့်မေးတော့သူသတိနဲ့ဖြေသည်တခြင်းကြောင့်ပြောလိုက်တိုင်းသူဒီစီးလို့ဝါလို့ဘယ်တော့မှပြောလို့မရှိအဲ့ဒါကိုခဏထားလိုက်ကိုရဲဝင်းရကျွန်တော်အတန်ကစပြောပြမယ်သိပ္ပံပညာရှင်တွေကအတန်ကိုလိုင်းလျားနဲ့တိုင်းပြီးတရားတန်နဲ့စုညံတန်လို့နှစ်မျိုးခွဲတယ်ကျွန်တော်ကတော့သုံးမျိုးခွဲခြင်းတယ်အမှုပညာဖြစ်တဲ့အတန်ရဲ့အမှုပညာမဖြစ်တဲ့အတန်ရဲ့တာမန်အတန်ရဲ့လို့ခွဲခြင်းတယ်တာမန်အတန်နဲ့အမှုပညာမဖြစ်တဲ့အတန်ဘာကွာလဲကွာတယ်ဗျတာမန်အတန်ဆိုတာကအခုကျွန်တော်တို့ကြားနေရတဲ့အတန်တွေဗျလေတိုက်တန်ကာဟွန်းတန်စကားပြောတန်ဇွန်းတန်ပကန်းတန်ချောင်းဆိုးတန်အလူခံတဲ့အတန်စသဖြင့်ပေါ့ဗျအမှုပညာမဖြစ်တဲ့အတန်ဆိုတာကမှစုညံတန်ဗျဥပမာအချင်းတပုတ်ကိုဆိုရတဲ့ဒီရဗျာမယ်လိုဒီရောဆိုတန်ကိုရောစာသားရောကဘလို့မှစိတ်ဝင်စားဖို့မကောင်းဘူးဗျာဒါပေမဲ့သူကအမှုပညာကိုလှုပ်နေတာအမှုပညာမဖြစ်ဘူးခမည်းမသိတဲ့အချင်းတပုတ်ကိုနားထောင်နေရတာနားကြီးတာပေါ့တာမန်တန်ကဒုက္ခမပေးဘူးအမှုပညာမဖြစ်တဲ့အတန်ကဒုက္ခပေးတယ်သူနဲ့ကျွန်တော်ဒီစကားပြောရင်းအင်တာဗျူးပုံစံဖြစ်သွားသည်နှစ်ယောက်တည်းဆိုတော့ပေါ်ပါလွတ်လပ်လျက်လည်းရှိ၏ဟာရှိတယ်ဗျအဲ့ဒါအရေးကြီးတယ်ဒါကြောင့်တခါတလေတချင်းထဲမှာစိုင်ကင်မောင်းတန်တို့မိုးရွာတန်တို့ရေစီးတန်တို့လျှက်စီးလက်တဲ့တန်တို့ရေတန်ရှိုက်တန်စကားပြောတန်တို့ထည့်တာပေါ့ဒါပေမဲ့ထည့်တတ်ဖို့အရန်အရေးကြီးတယ်တာမန်အတန်ကိုအမှုပညာတန်တို့ကြားရင်အဲ့ဒါဂီတမှာမှော်ပေါက်တာပဲလုံးဝဆရာကြီးပဲကျွန်တော်တို့ဂီတတန်မျိုးစုံကတာမန်တန်ကိုနားထောင်ပြီးထွင်ခဲ့တာပဲလေဗျာလောင်းစီသူမင်းကြီးသတုတပြည်သည်ရေထဲကျွေတာကိုငါးကြီးဟက်တန်ကနေပလုတ်တုတ်ပြုံးဖြစ်တယ်လို့ဆိုတာမလား။ဒါဖြင့်တာမန်အတန်နဲ့အမှုပညာဖြစ်တဲ့အတန်ဆက်သွယ်မှုရှိတယ်ပေါ့။ရှိတယ်။တော်တော်အစဉ်တန်းမြင့်တဲ့ဆက်သွယ်မှုရှိတယ်။ဆရာပါရကူရေးတဲ့တိတ္တဒဝတ္ထုထဲမှာတိတ္တဒဟာနောက်ဆုံးမျက်စီကတင်ယူတယ်။မျက်ကြည်စည်းတံကိုနားထောင်ပြီးဘဝငြိမ်းချမ်းသွားတယ်။ကျွန်တော်တော်တော်ကြိုက်တယ်ဗျ။တာမန်လူနားထောင်ရင်မျက်ကြည်တံလူပဲကြားရတဲ့အတန်ဟာသူ့အတွက်ဂီတဖြစ်သွားတာ။အမှုပညာဖြစ်သွားတာ။နားလည်မှုဖြစ်သွားတာ။အဲ့ဒီမြည်ကြီးစည်းတံကိုနားထောင်ပြီးတိတ္တတငြိမ်းချမ်းသွားတာကျွန်တော်ကတော့အဲ့လိုပဲယူဆတယ်မဟာဝီရဆိုတဲ့
နိဂန္ဓနာလဘုဒ္ဓဆိုတာရှိတယ်မလား?ကိုငတ်ဆိုတာကဂေါရမဘုရားအကြောင်းဆိုတာ။ဘာဖြစ်လို့အဲ့ဒီနာမည်ပေးရတာလဲ။အေးဗျာ။အဲ့ဒီကိစ္စကလည်းကျွန်တော်မကြကနာရှင်းရတယ်။ကျွန်တော်ဆိုလိုတဲ့မဟာဝီရကနိဂန္ဓနာလဘုဒ္ဓကိုပြောတာမဟုတ်ပါဘူး။မဟာဆိုတာကြီးမြတ်ခြင်း၊ဝီရဆိုတာရဲရင်ခြင်းအဲ့ဒီအဓိပ္ပာယ်နဲ့ဆိုတာပါ။ကိုငတ်ကအဲ့တခြင်းကိုကလားတန်နဲ့ဆိုထားတာနော်။အေးလေ။ဘုရားကကလားလူမျိုးပဲဟာ။ဒီတခြင်းကကျွန်တော်ရေးတာမဟုတ်ပါဘူး။ကျွန်တော်တငယ်ချင်းမမောင်စော်လည်းရေးတာ။သူရေးတော့တန်ဆင်ကရိုးရိုးစွင်လေးပဲ။ကျွန်တော်ကအဲ့ဒီမှာတန်ဆင်ရှာပြီးပြန်ပြောင်းဆိုတာ။အဲ့ဒီတစ်ချင်းမှာလကွင်းတန်လေးတွေခမားတတိထားမိတယ်မလား။အဲ့ဒါရွှေတကုံဖျားကကလေးကသားတဲ့လကွင်းလေးတွေသွားဝယ်ပြီးကျွန်တော်ကိုယ်တိုင်တီးထည့်တာ။သူနဲ့ကျွန်တော်အသေးချာစကားပြောပြကြတော့မစ္စတာဂီတာထုံညကိုကျွန်တော်မမေ့ပါ။စကားကောင်းကောင်းပြောလိုက်ရချင်းသည်အစာကောင်းကောင်းစားလိုက်ရသည်ထက်စိတ်ကိုပို၍ကျင်းရစီသည်မဟုတ်လားမစ္စတာဂီတာမှာသူနဲ့ကျွန်တော်ဖြစ်ခဲ့သောဖြစ်ပျက်ကလေးတစ်ခုလည်းရှိသည်အဲ့ဒီနေ့ကသူ့ကိုကျွန်တော်စိတ်ဆိုးနေသည်ဖုံးဆက်တွေရပြီးသူပြောတဲ့နေရာမှာသူမရှိသောကြောင့်ဖြစ်၏မေးကြည့်တော့သူလုံးဝမလားဟုဆိုသည်ကျွန်တော်ဖုံးထက်ဆက်သည်ဖုံးကမြည်သည်လိုင်းဝင်သည်မကိုင်းကျွန်တော်ကလည်းဒါမျိုးဆိုအလျှော်မပေးခြင်းလင်းစတူဒီယိုရောက်သည် Oasis ကိုရောက်သည်မရှိနောက်ဆုံးမစ္စတာဂီတာမှာထိုင်ဆောင်တော့မှမိသည်ဒါနဲ့ကျွန်တော်မစ္စတာဂီတာကဘေးစတီးသည့်ကိုညီညီနဲ့ညှိကသူစကားပြောနေတော့သူတချင်းကိုကျွန်တော်တက်ဆိုသည်သူဤအမေအိမ်တချင်းသူစကားပြောနေရမှာတန်တော်လှဲကားကြည့်သည်ပြီးတော့လက်ခုပ်တီးဤပြီးတော့မစ္စတာဂီတာကပန်းချင်းကြီးကျွန်တော်ကိုလာပေးသည်ကျွန်တော်ကစသည်သူကရွဲ့သည်သို့တော့ပတ်စံရှင်တော့သူပန်းချင်းဘိုးကြီးပါနေသည်နေနေလည်းမဟုတ်တတောင်းနဲ့ဒါနဲ့ကျွန်တော်ကသပွဲတို့လေးကိုခေါ်ကာရှင်းပြသည်သပွဲတို့လေးကသူနဲ့မဆိုင်ကြောင်းပြောသည်ငါကကိုငှက်ကိုစတာကိုငှက်ကလည်းငါ့ကိုစတာပါကွာအားလုံးသိပါတယ်အချင်းချင်းစတာကွာဘလို့ရှင်းပြပြမရပါကျွန်တော်ကစားတာတောက်တာဘိုးကိုပဲရှင်းသည်ပန်းချင်းဘိုးကိုမပြီးကိုနေမျိုးစေးကိုခေါ်ပြီးပါဆိုတော့လေထိုစဉ်ကကိုနေမျိုးစေးမှာပကြီးကိစ္စနဲ့ဂျာမန်တီတို့သွားနေသည်သူကပြောတော့အဲ့ဒါကျွန်တော်မသိဘူးလေဟုဆိုသည်ခက်ပြီးနောက်ကျွန်တော်မစ္စတာဂီတာရောက်တိုင်းသပွဲတို့ကလေးကထိုးပေါက်ချကိုလာလာပေးတတ်သည်ကျွန်တော်မှာဒုက္ခရောက်ကနေ၏ကိုနေမျိုးစေးပြန်ရောက်တော့ကျွန်တော်ကပြောပြသည်ကိုနေမျိုးစေးကဘာမှမပြောရေရွေ့သာနေသည်သပွဲတို့ကလေးကကျွန်တော်ကိုတွေ့ရင်ထိုးပေါက်ချအဟောင်းကိုလင်မင်းနဲ့ထည့်ကယူလာသမျှမဖြစ်တော့နောက်ကြတော့ကျွန်တော်ဈေးဆရာသည်9000ပဲထားကွာအမှန်ဆိုပေးစရာတောင်မလိုတဲ့ကိစ္စကွာမရဘူးဆရာစင်းရင်ကတွင်းပြီးနေပြီအေးဒါဆိုလေအခု9000ယူထားအောင်ကွာနောက်တစ်ခါလာတော့9000ကျန်ဖောက်ချာဟောင်းကရောက်လာမြဲကျွန်တော်နှစ်ခါခွဲဆက်ခဲ့ရသည်ကျွန်တော်39နှစ်မြောက်မွေးနေ့ကိုမစ္စတာဂီတာမာဗင်ကျင်းပပါသည်ဧည့်သည်ဘသူမှမပါပါကျွန်တော်အဖေအမေဇနီးသားနှင့်ဇန်းမုံအောင်အဖွဲ့အပြင်ကိုငှက်တာပါပါသည်သူကကပလာဖြော်ရည်တစ်ခွက်ကိုတောက်သည်ကိုငှက်ကျွန်တော်အတွက်မွေးနေ့လက်ဆောင်တချင်းတစ်ပုဒ်စုပေးပါလားဗျာကျွန်တော်ကတောင်းဆိုတော့သူကပြုံးသည်ကျွန်တော်မဆိုချင်ဘူးဗျာသူကျွန်တော်မွေးနေ့အတွက်တချင်းစုပေးမသွားပါသူကလှုပ်ချင်တာလှုပ်ရဲသည့်တတိထဲမလှုပ်ချင်တာကိုမလှုပ်ဘဲနေရဲသောတတိကိုပူသဘောကြမိပါသည်သူရဲ့ပတိန်တငယ်ချင်းများဖြစ်ကြတော့ကိုကျွတ်နီကိုနေမျိုးစုံနဲ့ကိုဇော်မြင့်ဦးတို့ကိုသူနဲ့မသိခင်ကတည်းကစာပေလောကမှာကျွန်တော်နဲ့အရင်ရင်းနှီးခဲ့ရသည်သူတို့အားလုံးဒီတစ်ချိန်ကပဋိမ္မာအဆောင်အတူနေခဲ့သူများဖြစ်သည်တဲ့အံဩစရာတော်တော်ကောင်းပါသည်ဒီနေ့ကုသောမြင့်ဦးစာရေးစရာတီဟန်တွင်ပြည်ကနေရောက်လာသည်ရှက်ကလေးနဲ့တွေ့သေးလားဟုကုသောမြင့်ဦးကမေးသည်ကျွန်တော်နဲ့မတွေ့တာတစ်လလောက်ရှိပြီဆိုတော့ကျွန်တော်ဖုန်းကောက်ဆက်သည်ကံကုန်းထောက်မှသွားဖုန်းကတန်းဝင်ကသူကင်သည်ကုသောမြင့်ဦးနဲ့စကားပြောပြီးတော့စုံချင်းနေဗျာဟုဆိုကားသူညာကကျွန်တော်အိမ်မှာပင်送ကြသည်သူတို့မ送ဖြစ်တာ10နှစ်လောက်ရှိပြီဟုဆိုကြပါသည်ငယ်တငယ်ချင်းအကြောင်းငယ်ဆရာအကြောင်းပြောကြ၏မင်းခုကောက်မှတ်မိသေးလားအကူတိတယ်မဟုတ်လားနဲ့သူတို့နောက်ကျောင်းပြန်ကိစ္စတွေမှာကျွန်တော်ဝင်ပြောစရာစကားမရှိပါကျွန်တော်ကအမီးပြင်ဆင်ပေးခြင်းစားစရာလုပ်ပေးခြင်းဖြင့်သူတို့ကိုပါရမီဖြည့်ရသည်မင်းမှတ်မိသေးလားရှက်ကလေးမင်းပထမဆုံးဝယ်လာတဲ့ဂစ်တာအဲ့ဒီနေ့ညမှာပဲအခုခံရတာလေမမိပါရဲကိုရအာရအောင်တော်မတိလိုက်ရဘူးကိုရဝင်
မဟာဗန္ဓုလပန်းချိန်လမ်းမှာဂီတာဝင်တဲ့ကောင်လေးကိုမှတ်မိလားမှတ်မိတာပေါ့ကျွန်တော်တမင်တကာလိုက်ဝယ်ပေးတာဗျကျွန်တော်တို့ကအငတ်ခံပြီးစုထားတဲ့ငွေနဲ့ဝယ်ထားတဲ့ဂီတာလေးဗျကျွန်တော်တညာလုံးတီးပြီးအိတ်ချင်တော့ဘေးနားထောင်ပြီးအိတ်တာဘယ်ချိန်ကဆွတ်သွားလိုက်မှန်းတော့မသိဘူးအဲ့ဒီဂီတာလေးကြောင့်တချင်းရေးရအောင်ပဲဗျပလင်းတစ်လုံးပြောင်းလို့နောက်တစ်ပလင်းခါလေရောက်တော့ကိုငတ်ကဘိုးလူပြောလာပြီကိုစောမြင့်ဦးကအလန်းညုံနဲ့လှုပ်တဲ့ဖြင့်ကောင်းကောင်းပြောနိုင်သည်ကိုငတ်ဘိုးလူပြောရင်မူးလာပြီဆိုတာသိနိုင်သည်ကျမရေကိုဂယူဆိုင်ဖို့မပြောပြအောင်ကျွန်တော်သတိထားရ၏တော့ကြလက်မောင်းလဲနေရအောင်မီလေးနာရီထိုးတော့ပလင်းပြောင်းပြီကိုစောမြင့်ဦးကဗရန်ဒါမှာပဲကိုယ်အိတ်သည်ကျွန်တော်ကတော့အိတ်လို့မရတော့စားထာတာတွေတင်ပြီးနနက်ခင်းအိတ်လာတဲ့ဖြင့်သူတို့ကိုဆောင်ချုံပေးရသည်ကျွန်တော်ဆောင်ချုံပေးတော့သူနိုးလာသည်နိုးနိုးချင်းစေဘောလေးကိုကောက်ဖွာသည်အယုံတက်ငှက်ကလေးတွေအုံးပင်နဲ့တရက်ပင်ပေါ်မှာအော်နေတာကိုသူနားထောင်သည်ပြီးတော့သူ့အိတ်ထဲကပလီကိုထုတ်ကာပလီမှုတ်သည်ခုနှစ်နာရီခွဲလောက်မှာသူ့ဖုံးမြည်လာသည်သူပြောပုံအရမတ်တွေထံမှဖြစ်ပုံရ၏မတ်တွေနဲ့သူရံဖြစ်ကြပုံပေါ်သည်သို့တော့သူရံဖြစ်တံကတူတူတိတ်တိတ်ညင်ညင်တာတာကျွန်တော်ပထမသူ့လေတံကိုနားထောင်ကတာမန်ပြောသည်ဟုသာထင်သည်စကလုံးကိုကြားတော့မှရံဖြစ်မှန်းသိရသည်ဒါနဲ့သူ့ဖုန်းကိုယူကာကျွန်တော်အိမ်မှာတညာလုံးရှိကြောင်းအလီပိုင်လုပ်ရသည်မတ်တွေကငိုနေ၏အိမ်ပြန်မလာတာငားရရှိပြီဟုလည်းဆိုသည်ဒီတော့ကျွန်တော်လည်းဖုန်းကိုအိယာမနိုးလာတော့ကျွန်တော်ဇနီးထံပေးလိုက်၏အမလီဟုတ်ပါဟုတ်ပါအတူတူပဲကျမလည်းဒီလိုပါပဲအမရဲ့ဒီညတော့ဒီမှာ၈နာရီလောက်ကလေးကတညာလုံးစကားပြောနေကြတာပဲသူကျွန်တော်ကိုကြည့်ပြီးပြုံးသည်ခမည်းမဆိုးဘူးကိုရဲဝင်းဟုဆိုသည်သူနောက်သူပြန်သွား၏သူနှစ်ကသူနဲ့ကျွန်တော်အတွဲမီဆုံးနှစ်များဖြစ်သည်သူကကျွန်တော်တို့ရွေးချင်ရိုက်တာကိုကြည်ကျင်သည်ဟုဆို၍ကိုပြေဝရိုက်တော့ရိုက်ကွင်းကိုကျွန်တော်ခေါ်သွားသည်သူအတက်တွင်းစရာရှိသည့်အခါစတူဒီယိုကိုကျွန်တော်ကိုသူကခေါ်သွားသည်တရက်တော့သူနဲ့ကျွန်တော်မနေ့ကလေးကတောက်ကြသည်ဘာရည်ရွယ်ချက်မှရှိလို့မဟုတ်စိတ်ကြီးလို့လည်းမဟုတ်ပြီးတော့ PDL Studio ကိုသွားကြသည်ဟိုမှာဖြိုးကြီးတို့နဲ့တွေ့သည်ဆက်တောက်ကြ၏နောက်ဆုံးပြန်တော့ကျွန်တော်မဟန်နိုင်တော့ဘက်စတီဒီကိုညင်ကြီးတို့အိမ်မှာကျွန်တော်ကိုသူနှင်းကိုညင်ကြီးတို့တွဲချရသည်ဟုဆိုသည်သူကားပေါ်ရောက်တော့ကျွန်တော်အန်သည်သူကကမ်းပေါင်းရင်အာမနာနဲ့ကိုရဲဝင်းအန်အန်ဆိုသောစကားကိုမသိမကွဲကြားရသည်ကျွန်တော်အိမ်ကိုသူလိုက်လာကကားထဲမှတွဲအိယာထဲအထိပို့ပေးသည်ကျွန်တော်အဖေနဲ့မိဖို့ကျွန်တော်အိမ်နဲ့ပတ်စံတွေအပ်သွားပြီးစာရေးပေးသွားခဲ့သည်အခုမိုးအေးအေးမှရေးရင်းနဲ့ကျွန်တော်သူ့ကိုလွမ်းနေသည်နောက်ဆုံးတွေ့ကြတော့သူ့အိမ်မှာဖြစ်စီကျွန်တော်ရောက်သွားတော့သူ့အိမ်နေသည်မတ်တွေကိုမနှိုးနဲ့ရေးကြီးကိစ္စမရှိဘူးဟုကျွန်တော်တားရသည်သူ့ခြေတစ်လုံးဖြူဖြူသေးသေးကလေးကိုကျွန်တော်တွေ့ရ၏မတ်တွေနဲ့ကျွန်တော်စကားပြောရင်းမတ်တွေရေတံကြောင့်သူ့နိုးလာသည်မတ်တွေကကားတော့တောင်းကကလေးကြောင်းသွားကြုံမိဟုပြောကထွက်သွား၏သူ့ကြည့်ရတာတိတ်မရွှင်လန်းမှာစကားလဲတိတ်ပြောခြင်းပုံမရှိပါကိုငက်နေမကောင်းဘူးလားကျွန်တော်နေမကောင်းတာမဟုတ်ဘူးဗျအရင်ကပြေးခဲ့တဲ့ဒဏ်တွေနဲ့ကျွန်တော်တကူလုံးဘာမှကိုမကောင်းတော့တာသူကငုတ်တုတ်ကလေးထိုင်ကဒူးပေါ်လက်ပိုက်ထားရင်ငိန်ကာနေသည်သူအိတ်တီဖျားပေးမှစပိုက်အေးဘလင်းနဲ့ဆေးဘလင်းအနေငယ်ကိုတွေ့ရသည်ခဏကြာတော့သူချောင်းဆိုးသည်ဂျင်မက်ကိုထုကာပုတ်ကာချွဲဟက်၏တော်တော်ကိုဟက်ယူရသည်ကျွန်တော်ပြန်ဖို့ဆုံးဖြတ်လိုက်၏ကျွန်တော်အခုစိတ်ဝင်စားတာနှစ်ခုပဲရှိတော့တယ်အမှုပညာရဲ့တည်ခြင်းတရားရဲ့ဗျတည်တော်လဲပြောက်ွယ်သွားတာပဲကျွန်တော်တို့လုပ်ခဲ့တဲ့ကုသိုလ်တွေကောင်းမြတ်တဲ့စိတ်ဓာတ်တွေယူသားမှုတွေကဘယ်လိုလဲမသိဘူးခမရအရင်တည်တည်ကျွန်တော်အရင်တည်တည်ဗျအဲ့ဒါတွေဟုတ်လားမဟုတ်လားတော့လာမပြောကြည့်ဗျပြောပြီးတော့သူကပြန်လဲနေသည်ကဲကိုငက်နားလိုက်တော့ဗျအေးစစ်စစ်မှလာခဲ့ဦးမယ်အခုတော့နားကျင်တယ်ဗျညနေကိုတူတူရှိုးအတွက် notes တွေထုတ်ရအောင်ပါအိုရစ်စ်ကိုတွားရအောင်မယ်ကျွန်တော်အိတ်ကိုလွဲကထထွက်သည်တကားဝါနာရောက်မှပြောရသည်ကိုငက်ကျမ်းမာကြီးတော့ဂယူဆိုင်ဗျာသူကရရလေးပြုံးသည်သူဒီတေသွားသူတယောက်သာဖြစ်ပါသည်ဆုံးသွားသူတယောက်မဟုတ်ပါဒီနေ့အထိလဲသူကျွန်တော်ကိုဘာမှလာမပြောပါသူ့အကြောင်းကိုလဲကျွန်တော်အိမ်မက်မမက်ပါကျွန်တော်လူလူတယောက်ကိုလာပြောနိုင်သောအဆင့်ထက်အလွန်မြင့်သောနေရာကိုသူရောက်နေသည်ဟုကျွန်တော်ထင်ပါသည်သူဒီကျွန်တော်လက်တကမ်းမှာရှိပါသည်ကျွန်တော်ကက်ဆက်ထဲမှာရှိပါသည်ဇင်ခံကားကောင်းကောင်းထဲမှာရှိပါသည်
အဖြစ်ရည်ဆိုင်တိုင်းမှာရှိပါသည်မင်္ဂလာဆောင်မှာရှိပါသည်ကျွန်တော်တို့အပြင်းပြင်းညင်းညူတီးဆူမှုတွေမှာရှိပါသည်မတိရသေးသောဂီတာများစွာနဲ့တီးခတ်နေသောဂီတာများစွာတွေတင်ရှိပါသည်မြင်းပြောင်များသည်စုံဖို့အခွင့်အရေးရရန်ခက်ခဲပါသည်သူသည်ကျွန်တော်တိတိကျကျစုံတွေးခဲ့ရသောမြင်းပြောင်တစ်ချောင်းဖြစ်ပါသည်နီကိုရဲ26မေ2005ခုတင်ဆက်ပေးခဲ့တာကတော့ဆရာနီကိုရေးရေးသားထားတဲ့ကျွန်တော်ဖြတ်သန်းခဲ့ဘူးတော့မြင်းပြောင်တစ်ချောင်းဆိုတဲ့ထူးထင်ထင်ကွယ်လွန်ခြင်းအမှတ်တရအစာစုလေးပဲဖြစ်ပါတယ်။ဒုတိယသစာပေများကိုနေ့စဉ်အပတ်စဉ်တင်ဆက်ပေးမှာဖြစ်လို့ Audio Box Channel လေးကို Subscribe လုပ်ထားခဲ့ဖို့မေ့ပါနဲ့ခင်ဗျာ။ Audio Book လေးတွေနားထောင်ရင်ဘဝမောတွေပြပြောက်ပြီးတာယာတဲ့အချိန်ကလေးတွေပိုင်ဆိုင်နိုင်ကြပါစေ။